ကောဇာတကရထောင်း352ခုနှစ်ကောဇာတကရထောင်း352ခုလဆန်းသုံးရက်ရန်ကုန်တဲ့စံယောမြို့နယ်အောင်ချမ်းသာရက်ွက်တိရိမင်္ဂလာလမ်းကမြင်ကျောင်းတိုက်ဓမ္မရောအတွင်းစင်ကျင်းပါပြုလုပ်ပါသည်ညဦးရန်ဓမ္မသမေခန္ဓာဝယ်ချင်းမြိုင်မြို့နယ်စနေနာမှ 48 ဥမျိုးနိုင်တော်အုံးအုံးမြင့်သာနေဝင်းထွန်းထက်မြက်အောင်မိသားစုတို့၏အမတ္တဌာနဓမ္မဌာနအဖြစ်ဖြင့်ဟောကြားအပ်တော်သတ္တဝါတို့၏30တဘုံအကြောင်းတရား၄သနာတော်သတ္တဝါတို့၏30တဘုံဒီကနေ့အပိုင်းအဖြစ်ဝိသိမုတ်ပိုင်း ဒီဝိသိမုတ်ပိုင်းကိုပဲအတိမထသင်္ကာကျမ်းငါးနံပါတ်အပိုင်းဝိသိမုတ်ပိုင်းကိုပဲဘုံပိုင်းလို့ရှင်ကခေါ်ခဲ့ကြတယ်30ဘုံအကြောင်းနဲ့ပတ်သက်ပြီးတော့သိစရာအချက်နဲ့များရှိတယ်သတ္တဝါတို့ရဲ့30ဘုံသတ္တဝါရဲ့မျိုးစုံရှိတဲ့30ဘုံအကြောင်း ဘုရားမြတ်စွာဘုရားတို့ကလည်းထူးထူးချမ်းသာနေမှာပါရှိတယ်အဘိဓမ္မာပါတိပါရှိတယ်မဟုတ်ဘူး30ဘုံကဘုရားပရိယာယသုံးပါလည်းပဲဘုံလေးအကြောင်းပါတာပဲတခြားသုတ်တန်တွေမှာလည်းပဲပါတယ်အဘိဓမ္မာကိုလည်းကျမ်းမှာပါဝင်ဖြစ်တဲ့ဝိပင်္ဂလို့ခေါ်တဲ့ဝိပင်းကျမ်းမှာလည်းပဲဒီဘုံနဲ့သက်တမ်းတွေအကြောင်းရှင်းလင်းဖော်ပြထားတာရှိ သောတော်မြန်မာနိုင်ငံမှာတောင်မှအချို့အချို့ပုဂ္ဂိုလ်တွေက30ဘုံဆိုတာကိုငြင်းပယ်ခြင်းကြတယ်ပေါ့သူတို့ငြင်းပယ်ခြင်းရဲ့အကြောင်းက30ဘုံမရှိဘူးဆိုပြီးတော့ငြင်းပယ်ကြတယ်ဘာလို့ငြင်းပယ်တာလို့ဆိုမမြင်ရလို့အကြောင်းပြတာမြင်ရတာလူတွေနဲ့ တရိစ္ဆာန်ပဲမြင်ရတယ်ဇာနာတွေကမမြင်ရလို့မမြင်ရလို့မရှိသလားဆိုရင်မမြင်ရတာတွေအများကြီးပဲဟုတ်ကဲ့လားမမြင်ရဘဲနဲ့ရှိနေတဲ့ဟာအသာစရာမြင်ရရဲ့လားမမြင်ရပါဘူးအနံ့ကရောမြင်ရရဲ့လားမမြင်ရပါဘူးအကြသာရောမမြင်ရပါဘူးမမြင်ရမယ်လို့အရှိသေးထည့်ရတာတွေအများကြီးပဲလောကကြီးမှာအဲ့ဒါကိုမြန်မာနိုင်ငံမှာပဲအရင်တုန်းက ဘုန်းကြီးတို့ငယ်ငယ်တော့တွေ့တယ်30ဘုံဝါဒဗုဒ္ဓလက်မခံဆိုပြီးတော့အမှန်ကတော့ဖရာလက်မခံတာမဟုတ်ပါဘူးသူလက်မခံတာတကယ်တော့ရေးစင်းတာ30ဘုံဝါဒငါလက်မခံဆိုရင်တော့ကောင်းတာပေါ့နော်မှန်ပါပါဘုရားအဲ့ဒါနာမည်ကိုအလွယ်သုံးစားလုပ်တယ်လို့ဒီလိုပြောရမှာပါအေးတော်တော်များများတခြားနိုင်ငံတွေမှာလည်းဘုဒ္ဓဆင်းဆိုပြီးတော့ ဘုရားဝါဒဆိုပြီးကောင်းစဉ်တက်ပြီးဟောတော့ရေးလိုက်တဲ့အခါကျတော့သူတို့အယူအဆတွေကြီးပဲရေးကြီးနေကြတယ်အဲ့ဒါမျိုးတွေတော်တော်များများတွေ့တယ်သတိထားစရာကောင်းတာပေါ့ယူသားပြောင်းမှတ်ဖို့လိုအပ်တယ်ကိုမကြိုက်ခံတဲ့မရှိဘူးလို့ပြောလို့မရဘူးလေကိုမမြင်ရလို့ပြောစရာဆိုလို့ရှိရင်လည်း2500နှစ်ပေါင်း2500ကျော်ကပွင့်ခဲ့တဲ့ဘုရားနဲ့ကိုမမြင်ရမှာမဟုတ်ဖဲဘူး မမြင်ရလို့လက်မခံဘူးဆိုရင်လက်မခံရမှာအကြောင်းကြီးအများကြီးပဲကိုယ်ပိုင်ထင်းနေတယ်ကွာကိုယ်အဖေလည်းကိုမြင်ခဲ့တာမှမဟုတ်ဘဲနဲ့အပြင်မဲ့ရောက်မှဘေးကလူတွေကပြောလို့အဖေတို့ပြောလို့အဖေလက်ခံနေကြတာဟုတ်တယ်မလားအေး30ဘုံဝါဒဗုဒ္ဓလက်မခံဆိုပြီးရင်တော့စာအုပ်တို့မြန်မာပြည်မှာထွက်ဖူးတယ်တကယ်တော့သူလက်မခံတာပါ သာဝေကျမ်းကမှာလိုက်ပြီးတော့ကြည့်မယ်ဆိုရင်ထေရဝါဒပိဋကတန်ခါနာ၆ခန္ဓာအတိမတ်ပြုပြီးတော့လက်ခံထားတဲ့ကျမ်းဂန်တွေထဲမှာ30ဘုံဆိုတာအတိအလင်းပါရှိပြီးသားဖြစ်တယ်ထူထူဘုံတွေရဲ့အကြောင်းကိုရေးသားထားတာအကြောင်းအားလျော်စွာပေါ့နော်အေးတချို့ကလည်းပဲဘုံတွေအကြောင်းရတာလူတွေကိုဘုံကန်းနဲ့မြောက်တယ်လို့ဒီလိုထင်ကြသေးတယ် ဘုံဆိုတာသူ့ဟာသူရှိတယ်မြောက်เสียအကြောင်းလည်းမဟုတ်ပါဘူးเนาะဘုံဆိုတာတတ္တဝါတို့ရဲ့ဖြစ်ရဌာနကိုပြောတာလေလူတိုင်းလူတိုင်းဟာဒီဘူမိဆိုတဲ့ပါဠိစကားလုံးကနေပြီးတော့လာတော့
လူသတ္တဝါတွေရဲ့ဖြစ်ရာနေရာကိုလူဘုံလို့ဒီလိုခေါ်တာလူသတ္တဝါတွေနဲ့မတူညီတဲ့အခြားသတ္တဝါတွေရောက်များစွာရှိတယ်ဆိုတာဒါမမြင်ရပေမဲ့လို့ရှိနိုင်တယ်ဆိုတာအများကြီးပဲလက်ခံတာအဲ့တော့သတ္တဝါတွေရှိတယ်ဆိုတာစိတ်ကူးယဉ်ပြီးတော့ပြောတာတော့မဟုတ်ဘူးသူသတ္တဝါတွေကဘာကံကြောင့်အဲ့ဒီဘုံရောက်တယ်ထို့ဘုံရဲ့ပရိသေရေစိတ်ကဘာတွေလဲ ထို့ဘုံမှာဘာတွေဖြစ်တယ်လဲဆိုတာတိတိလင်းလင်းဟောတာလားဒါဆိုတော့စိတ်ကူးပြီးတော့ဘယ်ဘုံရှိတယ်လို့ပြောတာလည်းမဟုတ်ပဲအဲ့ဒီဘုံမှာသတ္တဝါတွေဘာကြောင့်ဖြစ်တယ်ဆိုတာကိုအတိအကျအကြောင်းနဲ့အကျိုးနဲ့သိသိချာချာဟောထားတာဖြစ်သည်အတွက်ကြောင့်တမ္မာမန္တန်ရံပြီးတော့ပြောတာမျိုးမဟုတ်ဘူးမြတ်စွာဘုရားသခင်ကိုရောမြတ်ကဟောတယ် ဒီဝတ္တမညတံတမဝိဓိတံငါကိုယ်တိုင်သိတာအဲ့ငါကိုယ်တိုင်သိပြီးတာကိုဟောတာသူများစီကကြားပြီးဟောတာမဟုတ်ဘူးဟောသုံးသက်တဲ့ဘုံနဲ့ပတ်သက်လာလို့ရှိရင်ဘုံနေနဲ့ပတ်သက်ပြီးမြတ်စွာဘုရားငါကိုယ်တိုင်သိလို့ငါကိုယ်တိုင်မြင်လို့ဟောတာလို့ဆိုဒါဖြင့်ဘုရားကဘာဖြစ်လို့သိတာတော့ဘာနဲ့သိတာတော့လို့မေးလိုက်လို့ရှိရင်မြတ်စွာဘုရားမှာဒိဗ္ဗစက္ခုဆိုတဲ့အမတန်အစွမ်းထက်တဲ့ မနေတော့မှပြောတာလေစိတ်ကိုအာယုန်နဲ့၄ချက်လိုက်သည်အတွက်ကြောင့်ထူးခြားတဲ့အမြင်တစ်မျိုးကိုရရှိထားတယ်။တမာတိစွမ်းအားနဲ့ကြည့်။အဲဒီဒိဗ္ဗစက္ခုဆိုတဲ့အဘိညာဉ်ဉာဏ်ရလိုက်တာနဲ့တကယ်နဲ့ထိုဒိဗ္ဗစက္ခုဉာဏ်ရဲ့အပွားဖြစ်တဲ့ယထာကံမူပကညာ။ဘယ်ကံလုပ်ရင်ဘယ်အလုပ်လုပ်လို့ရှင်ဘယ်ကိုဖြစ်မဲဆိုတာကိုမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကကြည့်လို့မြင်
ကျိလိုက်ရင်လူတိုင်းကတူညီတဲ့အနေအထားမရှိဘူးအလုတ်ကိုင်းတွေကကွဲပြားခြားနာကြတယ်အလုတ်ကိုင်းလို့ဆိုတဲ့နေရာမှာအတန်မွေးဝမ်းကြောင်းလုပ်တာကိုပြောတာမဟုတ်ဘူးလူတွေရဲ့အလုတ်ကိုင်းမှုစိတ်နေစိတ်ထားတွေကကွဲပြားခြားနာမှုရှိတယ်တဲ့ဘယ်လိုကွဲပြားခြားနာမှုရှိတာလို့ဆိုရင်တချို့ကလိမ့်နေတချို့ကမလိမ့်ဘူးမတူညီတဲ့အလုတ်ဟုတ်ကဲ့ တချို့ကသူများတက်ကိုတတ်တယ်တချို့ကသူများတက်ချင်မှရှောင်းတယ်ဟောမတူညီတဲ့အလုပ်တချို့ကသူများဥစ္စာခိုးတယ်လည်းကြီးပြားပြီးတော့ယူတယ်တချို့ကသူများဥစ္စာဆိုလက်ချားထဲမှာမတူဘူးဟောတချို့ကသူတော်ကောင်းများစော်ကားတယ်ပြင်ပါတယ်တချို့ကစိတ်ကူးတဲ့တောင်မထက်ဘူးမတူညီတဲ့အလုပ်တွေမရှိဘူးလားရှိပါပါဘုရားမတူညီတဲ့အလုပ်တွေရှိနေတာကိုတော့သိချင်ကြရတာပဲလေ ကိုယ့်ရဲ့ပါဝင်ခြင်းမှာပဲရှိတယ်အဲ့အဲ့လိုလည်းနှုတ်နဲ့ပတ်သက်လာလို့ရှင်တယ်တချို့ကနေပြောတယ်တချို့ကမှန်တာကိုသာပြောတယ်တချို့ကတရားနဲ့တရားမတက်အောင်လိုက်ပြီးတော့သတ်ရှိုးတယ်ဂုံးတိုက်တယ်မတက်အောင်လိုက်ပြောတယ်ဂုံးချောတယ်အဲတချို့ကြတော့မဟုတ်ဘူးမတက်တဲ့လူတက်အောင်ဖေးဖေးပါမပြောတယ်ညီညွတ်အောင်ဆေးစပ်ပေးတယ် တချို့ကျတော့ဆဲတတ်တယ်တချို့ကမဆဲတတ်ဘူးတချို့ကအကျိုးမရှိတဲ့စကားတွေမဟုတ်တန်တရားတွေရှောက်ပြောတယ်တချို့ကမပြောတတ်ဘူးမှန်တာကိုသာပြောတယ်ဟုတ်တာတွေကိုသာပြောတယ်ဆိုတော့အပြောနဲ့ပတ်သက်လို့လည်းလူတွေကပြောနေတယ်တူညီမှုရှိရလားရှိပါဘူးရှိဘူးဒီချက်ကတော့ထင်ရှားနေတာပဲလေဒါတို့ခုစိတ်နေစိတ်ထားကြည့်အောင်မလားတချို့က သူများပစ္စည်းကိုပစ္စည်းရလို့မှုဆိုတဲ့လောဘဆောအမြဲတိုက်နေတယ်။သူများပစ္စည်းကိုပစ္စည်းဖြစ်ချင်တဲ့အဘိဓါတရားတွေလွှမ်းမိုးနေတယ်။တချို့ကျတော့သူများပစ္စည်းကိုပစ္စည်းဖြစ်ဖို့နေနေသာသာလှဲ့တောင်မကြည့်ဘူး။သူများပစ္စည်းကိုသိရကြဘူး။အဲ့လိုပုံကိုမျိုးနဲ့ရှိတာပဲ။အေးတချို့ပုံကိုကျတော့ကိုယ့်ရဲ့ပါဝန်ကျင်ပုံကိုယ်တွေပျက်စီးသွားတာကိုမြင်နေတဲ့ပုံကိုယ်တွေရှိတယ်လို့ ကံကံဤအကျိုးကိုမယုံကြည်တဲ့သူတွေရှိတယ်လို့ကံကံဤအကျိုးကိုလက်ခံယုံကြည်ထားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ဆိုတော့လူတွေကျင့်သုံးတိုင်းနာနေတဲ့ဒုစရိုက်ဒုစရိုက်ဆိုတာတွေကိုကြည့်လိုက်မယ်ဆိုလို့ရှင်ဒီပြည်နေရာကိုမကြည့်နဲ့ကိုယ့်ရဲ့ပါဝန်ကျင်ကိုလူတွေအတိုင်းဝိုင်းထဲမှာကြည့်လိုက်လို့ရှင်အခုလိုနှမျိုးနှစားကွဲပြားခြားနားနေရမတွေ့ရဘူးလား
เอ้ดิบกุฤหะเตติณောက်อัจฉะแม่มาตุญญีได้บัวยောင်းไหนมาบล่ะเอ้าไหนโหท่องท้าโลษิยตรุกันเนี่ยตรุยถากรรมกระโดกันอาลัยอสอพะยะเมสุเลยเนี่ยမျိုးတော့ရှိကိုရှိရမှာပေါ့အဲ့တော့ဘုံဆိုတာဟာကန္တရားရဲ့အကျိုးပေးရဌာနတွေပဲကန္တရားအကျိုးပေးတယ်လို့ ကံတရားကမျိုးစုံတယ်လို့တတ္တဝါတွေကလည်းမျိုးစုံမျိုးစုံတဲ့တတ္တဝါတွေရဲ့တရားဌာနဆိုတဲ့ဘုံတွေကလည်းမျိုးစုံတယ်ဘုံနဲ့ဆိုတာမဖြစ်နိုင်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့မတူညီတဲ့လောကီနဲ့ရှိနေတဲ့ပုဂ္ဂိုလ်တွေရဲ့ဘဝနေကုန်းရောက်ရဘဝ destination ဟာဘယ်နည်းနဲ့မှမတူနိုင်ဘူး ပြေထာကြီးရံဟောင်းနေစီးသွားတယ်မန္တလေးသွားတယ်မြေထာလမ်းမှာဘူတာတွေဆိုက်ပြီးတော့သွားတယ်ဆိုတချို့ကလမ်းဘူတာတွေဆင်းသွားတယ်မန္တလေးကြီးသွားတယ်လူတွေမဟုတ်ဘူးအဲ့ဒါမျိုးလိုပဲကံမျိုးစုံလုံထားတော့လူတွေရဲ့ဘဝခရီးလမ်းတွေကလည်းပဲမျိုးကိုဆုံးနေအောင်ရှိတယ်အဲ့ဒီမျိုးစုံနေတာတွေကိုပဲဂတိ၅ပါးလို့အကျမ်းဉာဏ်အဖြင့်ပြောမယ်ဆိုလို့ရှိရင်ဂတိ၅မျိုး destination လို့ခေါ်ခီးဆုံး၅မျိုးကဘာတော့ကကြီးကိုကြည့်မယ်ဆိုရင်လူတွေခီးသွားနေကြတာကိုယ်ဥတီချက်နဲ့ကိုသွားနေကြတယ်ဘယ်ဘုဘယ်သွားနေလဲဆိုတာဟာသူကင်ထားတဲ့လက်မှတ်ကိုကြည့်လို့ရှင်သိတယ်ပေါ့သူစီးထားတဲ့မြေထားပေါ်ကြည့်လိုက်ရင်လည်းသိတယ်သူတို့မြေထားနဲ့စီးသွားတယ်လို့ရှိတယ်လို့ကားနဲ့စီးသွားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ် တခြားနေလန်းတဲ့လေရန်နဲ့သွားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်အဝင်ထွက်များတဲ့နိုင်ငံတကာလေဆိပ်ကြီးတွေမှာကြည့်မယ်ဆိုရင်အိုးမြန်မာပြည်အရင်းအားဟိုစင်ကာပူတို့ထိုင်းတို့ကြည့်လိုက်မယ်ဆိုလို့ရှင်စင်ကာပူပါဆိုရင်တမိနစ်တစ်စင်းလောက်နေရန်ကြီးတွေဆင်းနေတာအဲ့ဒီတမိနစ်တစ်စင်းလောက်ဆင်းနေတဲ့ဆင်းလိုက်တက်လိုက်ဆင်းလိုက်တက်လိုက်နေရန်ကြီးတွေဟာလူတွေကသွားလာနေကြတာကြီးပဲကော သွားလာနေတဲ့လူတွေကဒက်စတီနေးရှင်းအားလုံးကတူညီကြတာမဟုတ်ဘူးတဲ့သူတို့ကင်ဆောင်ထားတဲ့လက်မှတ်အတိုင်းသူတို့သွားနေကြတာလူဘုံလူဘွားရောက်လာတဲ့အခါမှာဆိုရင်လည်းကံဆိုတဲ့လက်မှတ်တွေဝယ်ထားပြီးတော့ထိုကံရှိရကံအကျိုးပေးရဖို့ဦးတည်ပြီးတော့သွားနေကြတာလို့အဲ့လိုသွားနေတာကိုမြတ်စွာဘုရားကမဆပြီးတော့ဟောတာမဟုတ်ဘူး ခုနကပြောတဲ့ဒိဗဆက်ခုတဲမှာပါတဲ့ယထာကံမှုပကအသိဉာဏ်ဆိုတဲ့ဉာဏ်တော်ကြီးနဲ့တလောကကြီးကိုခြုံငုံပြီးတော့ကြည့်လိုက်တဲ့အခါမှာအေးဒီလူအဖြစ်ဒုစရိုက်တွေလုံးနေတယ်ဒီလူရဲ့သွားရလမ်းကဘယ်မှာလဲဆိုတော့မြတ်စွာဘုရားကမြင်နေတယ်လမ်းကြောင်းကြီး90တဲ့နေရာဌာနတစ်ခုမှာလမ်းကြောင်းကြီး90ရှိတယ်အဲ့ဒီလမ်းကြောင်းကြီး90တဲမှာ တခုသောလမ်းဆုံးမှာမိကြီးတွင်ကြီးရှိတယ်။ယသောဗျာမြင်တယ်အေးဒီလူတယောက်ကတော့မိကြီးတွင်နဲ့သွားတဲ့လမ်းပေါ်ရှောက်နေပြီ။လမ်းဆုံးရင်တော့သူမိကြီးတွင်ကြီးနဲ့ကြပြီးတော့ဒုက္ခရောက်မှာပဲလို့ဟောကြည့်တယ်။ကြည့်တဲ့အတိုင်းပဲဒီလူကရှောက်ပြီးတော့သွားနေတာ။လမ်းလည်းဆုံးရောမိကြီးတွင်ကြီးနဲ့ကြပြီးတော့ဒုက္ခရောက်တယ်။ အဲ့ဒါဘယ်လိုပုံကိုမျိုးလုံးဆိုတော့ငရဲဘုံရောက်သွားတဲ့ပုံ။အော်မကောင်းဘူးဒုစရိုက်တွေလုံနေတဲ့ပုံကိုတရားကိုမြတ်စွာဘုရားကမြင်တယ်ဒီလူဟာမိကြီးတွင်ကြီးရှိရမှုဥတီသွားလာနေပြီလို့ဒီလိုမြင်တာ။အဲ့လိုမြတ်စွာဘုရားကဂတိ၅ပါးနဲ့ပတ်သက်ပြီးတော့မေဇိမပန္နာဒပန္နာဒပါဠိတော်မှာ မိစိမတိကေမှာဟောကြားထားတာရှိဥပမာလေးနဲ့ထို့တူပဲနောက်တစ်ခုကနောက်တလန်းကအဲ့ဒါကနိရိယဂတိဆိုတဲ့လန်းနောက်ဒီလိသနာဂတိဆိုတဲ့လန်းအေးဒီလူဒီလူတယောက်ကတော့ဒီလန်းပေါ်ရှောင်နေပြန်ပြီအဲ့ဒီလန်းရဲ့အဆုံးမှာဘာရှိတယ်ဆိုရင်အမတန်လက်လာတဲ့မစင်တွင်းကြီးရှိတယ် ဒီလူဟာဒီလမ်းတိုင်လျှောက်နေရင်တော့မစင်တွင်းကြီးတဲ့ရောက်တော့မှာပဲလို့ဟောမြတ်စွာဘုရားဒိဗဆက်ခုဘိညာနဲ့ကြည့်နေတာဒီလိုကြည့်နေရတယ်လို့မြင်နေတယ်ဒီလူလုံးနေတဲ့အလုပ်တွေကနောက်ဆုံးဒီကိုဒီကုန်းချုပ်သွားမှာပဲလို့
ကိုယ်တော်မြတ်ယထာကမူပကအဘိညာဉ်နဲ့မြင်တဲ့အတိုင်းပဲထုတ်ဖို့ကတော့နောက်ဆုံးကြတော့မစင်တွင်ကြီးရဲ့ကြာသွားတယ်ဒါကဘယ်လိုပုဂ္ဂိုလ်ကြီးလဲဆိုတရိစ္ဆာန်ဖြစ်သွားတယ်ပုဂ္ဂိုလ်ကြီးပြောတယ်နောက်လမ်းတွေကတော့ပုဂ္ဂိုလ်တရားဟာလမ်းကိုရှောင်နေတယ်သို့တော့သူရှောင်တဲ့လမ်းရဲ့လမ်းဆုံးမှာဘာတွေရှိလို့ဆိုရင်တောက်ခေါင်ပေါင်းနဲ့တိပင်ကကျူးလို့ကျဲတဲ့နဲ့ အမတန်ပူပြင်းတဲ့အရေးအဝါဒခင်းမဲ့တဲ့နေရာကြီးတစ်ခုရှိတယ်ဒီပုဂ္ဂိုလ်ဒီလမ်းလျှောက်ရင်တော့အဲ့ဒီစခန်းရောက်မှာပဲလို့မြင်ရတယ်လို့ပဲရသော်ဘုရားသခင်ကိုရောမြတ်ကသူ့ရဲ့လုပ်ပုဂ္ဂိုလ်တူတူတယောက်ရဲ့လုပ်ရကိုချိတဲ့အခါကျတော့သူပုဂ္ဂိုလ်ဟာအဲ့ဒီလမ်းကြောင်းပေါ်တက်နေလို့ရှိရင်နောက်ဆုံးတနေ့ဟာအမတန်မှပူပြင်းလာတဲ့အရေးနားခိုးစရာမရှိအရွက်ကျိုးလို့ကျဲတဲ
ဒီကနေ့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 
ဒီလိုပဲအဲ့ဒီအရေးအဝါဒကောင်းတဲ့တတော်ကြီးဥဒိထားတဲ့လမ်းကိုရှောက်သွားတဲ့လူတယောက်ကိုကြည့်ပြီးတော့အော်ဒီလူဟာဒီလမ်းဆောင်ရဲ့ဖြင့်ဒီတစ်ခါရောက်မှာပဲလို့မြင်ရတယ်လို့ပဲတဲ့ရသော်ဘုရားကလူတယောက်ရဲ့လောက်ရကိုကြည့်ပြီးအေးဒီလူဟာဒီဘုံဒီဌာနရောက်မှာပဲလို့ယထာကမ္မကအဘိညာဉ်နဲ့တတ္တအာအမြင်တော်မူတယ် အဲ့ဒီမြင်တဲ့အတိုင်းပဲသူပုဂ္ဂိုလ်ဒီထိုးစခန်းရောက်သွားပြီးတော့အမတန်မှအေးမြတဲ့အရေးအောင်မှာအေးချမ်းသာရစွာနေထိုင်ရတယ်အဲ့ဒါလူပုံရောက်သွားတဲ့ပုဂ္ဂိုလ်လို့ဒီလိုပြောတာနောက်တစ်ခါလမ်းတစ်ဆယ်ကတော့ဘဲကိုဥတီနေတော့ဆိုလို့ရှိရင်အမတန်လှပတဲ့ပြတ်သက်အဆောင်ကြီးအတွင်ထဲမှာပြိဘောကတွေပြည့်ပြည့်စုံစုံနဲ့ လေလုံးမိုးလုံဆောက်ထားတဲ့လှပတဲ့ပြတ်သက်နန်းဆောင်ကြီးကိုဥတီထားတဲ့လမ်းကြောင်းကြီးရှိတယ်။လူတယောက်ကအဲ့ဒီလမ်းကြောင်းပေါ်ရှောင်းနေတယ်။ရှောင်းနေတာမြင်လို့ရှိရင်ဒီကဘာဒီစခန်းရောက်မှာပဲလို့သိရတယ်လို့ပဲမြတ်စွာဘုရားရှင်ကိုရောပြတ်ကတတ္တဝါတွေရဲ့လောက်ရကိုကြည့်ပြီးတော့အေးဒီလမ်းပေါ်ရှောင်းနေရင်ဒီစခန်းရောက်မှာပဲလို့ဆုံးဖြတ်ချက်ချတဲ့အတိုင်းသိတော်မူတဲ့အတိုင်းသူပုဂ
ชันตาทุกข์ขันธ์5မျိုးเนี่ยเอ้อน่ะเทวกติโหลขอเลยนับปัญญาตัวเลยปุคคุหรอกุปมา5မျိုးเนี่ยเทศน์เนี่ยฮอดตาตั้งแต่ตะบงโหอจิ้นช่องพี่แล้วเปล่าไล่ได้คาจ้ะတော့กติ5မျိုးပဲอสูจงน่ะนิริยกติยีนติริสานังกติณาวิโรปีฏกติณาวิโรมนุฏฐกติ အကောင်းဆုံးကဒေဝဂတိဟောဂတိ၅ပါးလို့ခေါ်တယ်ဒါကိုဒသရိနေရှင်၅မျိုးအဲ့တော့မြတ်စွာဘုရားကမြင်တာကဘာလို့ကြည့်တာတော့ဒီပုဂ္ဂိုလ်ဒီရောက်နေမယ်ဆိုတာကြည့်တာပစ္စုပန်လောက်ရကိုကြည့်တာပစ္စုပန်သူလုံးနေတဲ့အလုပ်သူလျှောက်လန်းနေတဲ့လမ်းကြောင်းကိုကြည့်ပြီးတော့ဆုံးဖြတ်ပြီးပြောပြတယ်မြတ်စွာဘုရားကပစ္စုပန်လုံးနေတဲ့လောကကိုလည်းမြင်တယ် လမ်းဆုံးစခန်းမှာဘာတွေရှိတယ်ဆိုတာကိုလည်းမြင်တယ်တောင်တက်ကကြည့်နေတဲ့ပုံကိုယ်ဒီအားလုံးကိုခြုံငုံပြီးတော့မြင်နေရတယ်လို့မြတ်စွာဘုရားကဩော်ဒေဝဆက်ခုအဘိညာဉ်တဲမှာပါဝင်တဲ့ယထာကဝဂညာတော်ကြီးနဲ့ကြည့်လိုက်တဲ့အခါကျတော့ဒီလုံးလုံးရင်ဒီစခန်းရောက်မယ်ဆိုတာကိုမြတ်စွာဘုရားတတ်အပ်ပြောနေတယ်ဒါကြောင့်မို့ဘုရားကသူများထံကကြားပြီးတော့တရားကိုဟောတာမဟုတ်ဘူးတဲ့ငါကိုယ်တ
ဒီလိုမျိုးဆိုတော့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 ဒီလိုမျိုးဆိုတ
ကံကိုခွဲခြားဆိတ်ချပြီးတော့မြတ်စွာဘုရားသခင်ကိုရောမြတ်ကတိတယ်ဒီလုံလုံရင်ဒီလမ်းလျှောက်ရင်ဒီစခန်းရောက်နိုင်တယ်ဒီလုံလုံလို့ရှိရင်ဒါမျိုးဖြစ်နိုင်မယ်ဆိုတာပိုင်ပိုင်ခြားခြားသိတာအဲ့လိုပိုင်ပိုင်ခြားခြားသိပြီးတော့ဟောတာဖြစ်တော့ကြောင့်တစ်ဆင့်ကြားနဲ့ဟောတာမဟုတ်ဘူးတဲ့မြတ်စွာဘုရားဟောထားတဲ့30တဘုံဆိုတာ ကံကိုအခြေခံပြီးတော့ဟောတာဖြစ်တော့ကြောင့်ကံရှိတယ်ဆိုတာအားလုံးလက်ခံထားတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာ30တဘုံရှိတယ်ဆိုတာလက်ခံရမှာပေါ့ကံကိုလက်မခံဘူးဆိုရင်တော့30တဘုံလက်ခံမှာမဟုတ်ဘူးပေါ့သစ္စာဘုရားသခင်ကိုရောမြတ်ကခံစင်းတဲ့ဝါဒကိုလက်ခံတာလည်းမဟုတ်ဘူး အကြောင်းမဲ့ဝါဒကိုလက်ခံတာလည်းမဟုတ်ဘူးတကယ်အရှင်းမှန်ကိုအကြောင်းနဲ့အကျိုးအကောင်းနဲ့အဆိုသေချာခွဲခြားပြီးကိုယ်တိုင်သိရှိတာကိုမြတ်စွာဘုရားကလောကကြီးအကြောင်းကိုဟောတော်မူတယ်လောကကြီးဟာကြီးမယ်ဆိုလို့ရှင်တတ္တလောကတဲ့သင်္ခါရလောကတဲ့ဩကာသလောကလို့လောကကြီးသုံးမျိုးရှိတယ် အဲ့ဒီလောကကြီးအကြောင်းကိုမြတ်စွာဘုရားကိုယ်တိုင်သိတော်မူလို့လောကဝိတုလို့ခေါ်တာမြတ်စွာဘုရားရဲ့အခုံတော်တွေဆိုတာကြည့်လိုက်ပြီးတော့ကြည့်မယ်ဆိုရင်မြတ်စွာဘုရားရဲ့အခုံတော်တွေဟာကိုရောမြတ်ရရှိထားတဲ့အရင်အချင်းတွေကြီးပဲတခြားဘာသာတွေကဘုရားကြည့်မယ်ဆိုလို့ရှင်သူတို့ရဲ့ခုံတွေက တတ္တဝါတွေနဲ့ဆက်ဆက်ပြီးတော့ပြောနေတာတွေပဲများတယ်။ဖန်ဆင်းတော်မူတဲ့စွမ်းအားတို့ဟုတ်လား။တဏှာတော်မူတဲ့ကရုဏာတရားတို့ဓာမျိုးတွေကြီးပဲများတယ်။ဟောဂေါရမဏ္ဍဆရာဘုရားဂုဏ်တော်တွေထဲမှာဖန်ဆင်းတော်မူတဲ့ဆိုတာပါလား။ပါပါဘုရား။မပါဘူး။ဘယ်တော့ခြေနဲ့ဆရာကောင်းလို့ဆိုရင်မြတ်စွာဘုရားရဲ့အရေးချင်းမှကြည့်။အရဟံဆိုတဲ့ဂုဏ်တော်တွေတခုကြည့်လိုက်တာနဲ့ပဲအလွန်ခြေနဲ့
ဒီကိစ္စကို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 ဒီကိ
ဒီကနေ့ခင်လူကြီးလူကောင်းလို့ပြောတဲ့ပုဂ္ဂိုလ်တွေဟာတခုတယောက်တည်းဘယ်သူမှမမြင်ဘူးသူတယောက်တည်းနေရင်မကောင်းဘူးလောကောင်းလုံးပြီလေ။ရသော်ပြရမှာတော့အဲ့လိုစိတ်ခွဲရဆိုတာမရှိဘူး။လူတွေကတယောက်တည်းနေလို့ရှိရင်ဘယ်သူမှမြင်တာမဟုတ်ပဲဆိုပြီးတော့ဒုက္ခရှိတတ်ကြတယ်လေလူရဲ့သမာဝတိုင်း။ကိုယ်နေကျင်သူတို့နေမယ်ကိုပြောကျင်သူတို့ပြောမယ်ဆိုရင်ဒါကိုပဲခုံတင်ပြီးတော့လွတ်လပ
เออลูกๆไม่ใช่รู้ဆိုတော့ရှင်ဒါလွတ်လပ်မှုလို့တတ်မှတ်ပြီးတော့လှုပ်ရှားအောင်လုပ်မယ်ပေါ့ရသော်ဘုရားမှာမကောင်းတာတော့ဘုလွတ်လပ်မှုဆိုတဲ့လွတ်လပ်တယ်ဆိုတဲ့နေရာရှိကုန်ရှိတယ်။ဒါကြောင့်ဘုရားဆောင်ပြရတယ်ဟောတယ်နတ္တိလောကေရဟောနာမပါပကံမံပကရုပတော။မကောင်းမှုလုပ်တဲ့ပုဂ္ဂိုလ်ဟိုတကယ်စင်စစ်ကတော့စိတ်괴ရဆိုတာမရှိပါဘူးတဲ့။ကိုယ်ကစိတ်괴ရရှိတယ်လို့သာထင်နေ
กูกูกูตีนี่ล่ะเว้ยไส้กวยบ่ตรงกูไม่ได้เลยแม้กูตีเลยกูตีนี่ล่ะกูก็เว้ยกูไส้กูไม่รู้เสียอะไรงาก้าวเนี่ยงาก้าวรู้อยู่อย่างนี้กูตีนี่ล่ะบ่รู้ซีเครทเอาโลยากูกูกูเลยลงมาไม่อ่ะหอดตอปซีเครทล่ะပြောน่ะเนาะกูอ่ะตีเลยพี่ ဒီလိုရှိမှမရှိပဲနဲ့တည်တဲ့လူတွေရှိပဲနောက်ဆုံးဝယ်ကိုနားမှာမမြင်ရတဲ့တရားတွေကိုကမမြင်လို့မရှိဘူးထင်တာကိုဒီပြင်အိုင်းတွေဘလောက်ရှိနေမှမသိဘဲနဲ့ချောင်းကြည့်နေတယ်မျက်လုံးကနော်ချောင်းမကြည့်ပေမဲ့လို့မြင်နေရတဲ့ပုဂ္ဂိုလ်တွေလောကမှာသူတော်ဘာစိတ်ပြီးတဲ့ပုဂ္ဂိုလ်တွေတို့ဝိညာဉ်နဲ့ဒေတာကိုနှံ့ပြီးတော့မြင်နိုင်တဲ့ဒေဝဆက်ကူရှိတဲ့ပုဂ္ဂိုလ်တွေတို့နတ
เออตะเกยก็เสกกวยาสุดาไม่ใช่กูยัสสาพะยาเนี่ยอี้ด้วยอ่ะไม่ก้าวน่ะสุดาเสกกวยามาตองไม่รู้สุยกั้นกုံนี่พี่ป้อแต่อย่างหมดรู้จีนัสเสียก้าวนามาตาบุรอดจีไล่ออกมะล่ะอนจีนัสเสียก้าวเนี่ยนามาสุดามันเนี่ยไอ้ตังกูไรโพธะติเดมันกันเนี่ยไอ้ตังกูไรติอ่ะ သူများကသင်ပြီးလို့သူများစီကတဆင့်တိရတာမျိုးမဟုတ်ဘူးကိုယ်တိုင်တိတာလေသူများစီကတဆင့်ပြောတာနဲ့ဘဲတူမလဲသူများစီကတဆင့်ကြားတာပြောလို့ရှိရင်တော့လွဲကျင်လွဲမှာပေါ့ဟိုလူကမားတယ်ကိုယ်လည်းမားမှာပေါ့ကိုယ်တိုင်တိတာကြတော့မားမှာမရှိတော့တာဟုတ်အေးဒါကြောင့်မို့လို့မြတ်စွာဘုရားကအမေတ္တာမှာခြေလက်စင်ဟာအဘိုးစင်ကောင်းတယ်တမ္မာတမ္မုတော့ ဝိสัยสรณธรรมโนจิไลออกมะล่ะวิสัยสรณปัญญาเบิกก็ปี้สงฤทธิ์เอปัญญาတော့ต่อไปเนี่ยอัจฉิงก็ไม่ก้าวรู้ပြောให้แม่ปู่ปู่อยู่แล้วไม่เข้ารู้สรณะဆိုเลยอัจฉิงเตียะเนี่ยแหละปี้สงเลยสออติญญาเบิกก็แหละปี้สงเนี่ยอัจฉิงสรณะเตียะเบิกก็แหละปี้สงเลยสออัจฉิงแล้วก้าวเนี่ยอติญญาแหละแท้ๆเลยสรณะโหแล้วหนูไปผู้อย่างด้วยโลกเนี่ยอณีทาမျိုးရှိတယ် တခြားဘုရားတွေမှာဒီလိုခုံမျိုးတွေမရှိဘူးမရှိဘူးသူတို့စာအုပ်တွေဖတ်ကြည့်ဒီခုံမျိုးမတွေ့ရဘူးဖန်ဆင်းတော်မူတဲ့အရှင်သခင်ပဲဒါပဲเนาะတခါတလေဖန်ဆင်းတော်မူတဲ့အရှင်သခင်ကစိတ်ဆိုးတော်မူသေးတယ်စိတ်ဆိုးတော်မူပြီးတော့ဓာတ်ခတ်တော်မူလိုက်သေးတာပေါ့သူခိုင်းထားတဲ့မလုံရကောင်းလားဆိုပြီးတော့စိတ်ဆိုးပြီးတော့ဓာတ်ခတ်တော်မူသေးတယ်ကဲ ကောင်းမွန်မြတ်စွာဘုရားအာမျက်မှာမဟုတ်ပဲဘုရားတချို့ကတူတယ်ထင်တာဘုရားဆိုတာတဆူလေးပဲရှိတယ်နဲ့ရောင်ရောင်ဝေါ်ဝါလုပ်ပြီးတော့ပြောရကြတယ်ဘုရားဆိုတာတဆူလေးပဲအဲ့ဒီတဆူဆိုတာဘယ်လိုလုပ်ဆိုတော့သူတို့ယုံကြည်တယ်ဘုရားတကယ်တော့ကောင်းမွန်မြတ်စွာဘုရားဟောဒီရည်သွေးတွေကြောင့်ဘုရားဖြစ်တာတဲ့ဒါဘုရားရဲ့အရည်သွေးလို့ခေါ်တယ်ကဲဘုရားဆိုရင်ပြောတဲ့ဒီရည်သွေးတွေရှိရလားလို့
ဒီညာနဲ့မပြည့်စုံဘူးဆိုတဲ့ပုံကိုတောက်ရဲ့လမ်းညွန်မှုဟာဘယ်လိုလုပ်မှန်းနိုင်မှာလို့တူဟောပြောတဲ့စကားလည်းဘယ်လိုလုပ်စိတ်ချရမှာလို့သူခတော့ကိုယ်တိုင်ကျင့်ပြီးတော့ပေါက်ရောက်သွားတဲ့ပုံကိုဖြစ်တယ်ကိုယ်တိုင်မကျင့်မနဲ့ဟောနေတာမဟုတ်ဘူးသူခတဆိုတာအောင်မြင်ပေါက်ရောက်ပြီးတာပုံကိုတရားဖြင့် ကျိုးရှိတဲ့စကားမှန်တဲ့စကားသူကြိုက်ခြင်းနေပဲစီမကြိုက်ခြင်းနေပဲစီအကျိုးရှိပြီးတော့မှန်ကန်တဲ့စကားဆိုလို့ရှိရင်အခါအားလျော်စွာပြောကြားလို့ရှိတယ်ဆိုတော့တတိယကျိုးရေးဆိုတာနဲ့ပတ်သက်ပြီးတော့ချိန်မှတ်တယ်တတိယအဖြစ်နဲ့ပဲသူကတ္တဆိုတာတုံတရံနိဗ္ဗာန်ကိစ္စတိကိုယ်ကိုယ်တိုင်းအောင်မြင်ပေါက်ရောက်ပြီးတဲ့ပုဂ္ဂိုလ်ကိုယ်ကိုယ်တိုင်းရောက်တဲ့နေရာကိုလမ်းညွှန်မှုပြုတယ
bida, lanyo bida. Daya mo tukeda, omye boyo bide boku, lo. Dilo rewe, de miure puesura, shide, no? Nalakuwa loga widu re, che nase angauna. Kona biore, tanda loga, tenkara loga, ogata loga. Loga yige, jamu, gongseon ditare, gongseon ditare boku, fidi ire jamu. Loga jamsa tema, lure jam gongong di. Tadwari jang gongong di, tada lokasa, tadwari jang gongong di. E, pese di mweye, pedo juri bime, pegong yongme. Tu tadwari yongme bongi ye, chini ule gong di naine, okata loka. Tengkara loka, tengkara loka sura. Ajang liyari ga subiro, panita le, tengkara loka hiye, mamiere luwari ule, bibi son dong di ye so. Oh, yeso biara. มาจำมาเจอกองนุ่นดีเจนนั่นเราเสียกองนะที่เสียเลยชีดมียาหูยานอจิกะกองดีเลยเอราหูซาเป็นมาบรูบิโอรุสุยาวัดกันเยียนตาวัดกันยานันเนี่ยที่เสียชีดเราเนียนี่อะไรเจอที่เสียอะไรได้ด่ากันที่เสียได้ด่าได้ยานเยอะได้ด่าดูยี่เลยรูปย่อแล้วเนาะ So, I thought, this area got to my balance, she said, so, Nyanjiya, to my balance, she said,
ยันเนี่ยตีเสียเนี่ยไม่ช่วยไม่ใช่ตีเสียอะไรก็ทำไมบ้านเลยสิเนี่ยเนาะยันเลี้ยงเราแต่ทว่าบ้านเลยนี่เราสบายยามาลงบ่ไปกงเลยยาอีกแค่นี้เนี่ยอ๋อยันสบายใจเราเอลุ่มหูยาวันเด็กกันยี่ยันตีเสียอะไรชิดเราแต่ว่าเด็กกันยันนั้นยันเราจีก็เลยกงไล่ตีเลยสุดหรอกพามาไม่จำมือรูปเดียว เออลุงไม่จำอ่อนดีล่ะโลกาวิถีเอ๊ะเนี่ยมาพี่มาจะใช่หนูอ่ะยาสอบยาเนี่ยปัตตาวีโรสรุปก็เด็ดเด็ดพี่อายเนี่ยเนี่ยปัตตาวีตามยูดานยาสุราชีดลาสุกุลที่เราพูดกันอยู่เนี่ยเนี่ยทั้งหลายเนาะตามยูดานยาสุราเนี่ยสอบยาเนี่ยตามยูดานยาหาชีดลาแต่ช่วงนี้ย้อนยังวิโร ชอบวิโรซารีเรื่องมายี่เจ้าสิเลยโบราณเนี่ยโบราณวาระสนามเมตตาวิโรไอ้เทมาโกวาระเรียกยี่เจ้าสิเลยเมตตามาตรีชาติยังก่อนเนาะไอ้เทมาเป็นยี่ชาติเราเสียนยาสอบยากาตัวตั้งยี่เจ้าสิเลยโอ้มาขามูเร่ชอบวิโรตัวรีคาร์โลเดย์ย้อนเนี่ยตัวเดียวมาตัวเดียวไอ้ยี่เจ้าเนี่ยตัวเดียวเรามาเป็นรูปเดียวสิเลยที่ชาสาวกข้าพงศ์เนี่ย เอริเทมาตัดตัดตังตมิตังญาณทัตนะสากราโดบิตุดาโดบิสราโดบิเตชาโดบิไอ้สิ่งเหล่านี้ดีมากแต่ชาโบราณเนี่ยคิดใหญ่ยูวาราชีเดแม้กระทั่งคนอาราซาเรปุกุริกาตุรุมาเนตามยูดานยันชีเดลูกวงคันยันเลยตุรุวงคันเนตามยูดานยันก็เป็นลูกมิวซาโรนุสุโรชิน ไอ้เนี่ยดงพิเศษเลยยันเนี่ยดงพิเศษตอนเนี่ยดงพิเศษเพชรมาเมื่อสุดตุนยันเนี่ยสีเนี่ยเรื่องวงการนะถ้าเทียบมาไม่ใช่แบบไอ้เดียวนี่แหละเราลงยันสีมั้งไอ้สักลูกป่าเราตีไม่ท้าวยันสอบยังไงไอ้ยันมีสีละนั่นลงมีเรื่องขนาดนั้นไม่ใช่หูรูปสีละพอไม่ใช่หูรูปไอ้เดียวสุดละเนาะ องค์นี้เพรสเซนส์นะทาวระมีนั่นสิ่งนี้เลยสักแค่ห้องเดียวแต่ในยุคที่เรามีสิ่งทาวระมีสิ่งนี้เลยสักเอเรื่องนี้ยังมีเราเยอะสักอย่างมาไม่ใช่เช่นเสด็จมูนีเรื่องเช่นเบญญาสิ่งเลยเช่นเสด็จเนี่ยเราบอกว่าใช่แบบเช่นมาบ่ไอเดียวนี่เราเออเราเช่นไม่ยุ่ยยังมีมีจิตวิญญาณเลยเล่นนี่เดี๋ยวเช่นยุ่ยเล่นนี่เดี๋ยวเราที่เราวงการนะฮะเราจีเซียจีบ่ ยาสับยากรายงานเลยวิบันทาร์เลยไอ้จะชูพิยาเรียงอะไรตุลุมาดีลุไอ้เนรุงโยโนเนรุงโยตัวเนรุงโยไทยเนรุงโยอันนี้นั่นยันเอาอีกอันนี้เนรุพิยาเลยทารีเมรุนั่นมาลุนั่นไม่ดีลุนั่นไม่ยาราชีเดเรนั่นไม่ดีลุไม่ยาราชีเดเรมโหเดนั่นยาวตัวลุรุขายาวตัวราชีเดเรแกเป็นลุลุอันนี้นั่นยันยิ่งสิเนรุนั่นมาบ้ามละมาไหนลุ แล้วมีเสียอยู่ดูดีละดูยาสอบพยายามมาชี้แต่ไม่ยืนยันยามโยสระเป็นลูกหาลงสิที่เชนดูชี้ไล่ลูกชิ้นเชนเชนไม่ใช่ของตีเนี่ยที่เชนมีเงินก็ต้องใช้เงินสุราถ้ารวยเลยไอ้เนี่ยเทถ้ารวยเป็นคนรวยทุกปีต้องดูวิสุรุษิน ยังไงสังสีเดือดดาบยาพยายามดำยุติยันสว่างที่เจ้าอยากรู้ที่เชนรู้จีไรบีสิพามันไม่จำยาวไปเป็นดาสิไม่ใช่อ่ะไม่ใช่ละอะไรอนาวรณะหรือคอไปเป็นดาสิไม่ใช่เลยยังที่สุบามาเวพิเศษได้มาเวพิเศษนากามาเวพิเศษเราวิกว่าวิกว่าเราเน้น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 เราแค่ ที่เช่นเราอุ้งเล่ไรพิเศษกูมีอะไรรู้เปล่าอะกูดีอะไรรู้เปล่าอะมาที่เช่นมูสโลเชนเราดินยังก็เป็นนรกเมย์ถ้าเราว่าว่ามหูมาที่เช่นเป็นเนี่ยที่ว่าดูลูลูลาตีนี่เป็นลูลูเอ็ดตัวยามอ๋อองค์นี้เป็นเส้นสามเส้นนั้นอ๋อเราเนี่ยสอบยาเนี่ยต้องยืนยันว่าคนเราเอ็ดนี่ดู
အဲ့ဒီလက်မခံတာကိုပဲရောပြီးဖရာမသားမြူတန်ညာမြတ်စွာဘုရားလက်မခံဘူးလို့ရောရောင်ရေးတာမျိုးတွေရှိတယ်ဗမာပြည်မှာစာအုပ်တွေ။ဒါအဲ့ဒီလိုစာအုပ်ထဲမှာပဲနိုင်ငံသားကရေးတာတွေကိုဟုတ်ခင်ပြီးတော့အင်္ဂလိပ်လိုရေးလိုက်လို့ရှင်တချို့မြန်မာပြည်ကအင်္ဂလိပ်စာတတ်ပုဂ္ဂိုလ်တွေကလည်းအင်္ဂလိပ်လိုရေးလိုက်လို့ရှင်အဟုတ်ထင်တယ်။အဲ့ဒါလည်းပဲ တတိထားကြလေတခုပါအခုလိုပြောရတာဟာသူများကိုပြစ်တင်ကြရဲ့ရှုတ်ချလို့ပြောတာမဟုတ်ဘူးတတိထားဖို့ပြောတာအဲညမာလိုရေးထားတဲ့နိုင်ငံခြားအင်္ဂလိပ်လိုရေးထားတဲ့စာအုပ်တွေကိုကိုးကားပြီးတော့နောက်ရောက်လိုက်ထားတဲ့စာအုပ်တွေကဘာတွေရေးထားလို့ဆိုလဲဆိုတော့ဘုရားက30တဘုံကိုလက်မခံဘူးတဲ့ ဂျမတ်ပြည်ရှိတယ်ဆိုတာမြတ်စွာဘုရားလက်မခံဘူးတဲ့ဟောတာသူဆွဲတာဆွဲတာပြီးတော့ဘာကိုအကိုကပြတော့လို့ဆိုတဲ့အခါကျတော့တေဝိဆာတုံပါတဲ့မြတ်စွာဘုရားကဝါတိဋ္ဌဆိုတဲ့ပုံသားကိုမေးတယ်မင်းတို့ဆရာတွေရောဂျမတ်ကိုမြင်ဘူးလားလို့မေးတော့မမြင်ဘူးဒါပြင်မင်းတို့ဆရာဆရာကြီးတွေရောမြင်ဘူးလားဆိုတော့မမြင်ဘူး ဒါပြင်မင်းတို့ဝေရချမ်းပြူရှင်းဟောင်းယသိကြီးတွေကရောဂျမားကိုမြင်ခဲ့ဘူးလားဆိုမမြင်ဘူးဒါပြင်မင်းတို့ကမမြင်ဘူးပဲနဲ့ပြောနေကြတာရမ်းပြီးတော့ရှေ့ကလူကလည်းမမြင်နောက်ကလူကလည်းမမြင်ဘူးဆိုတော့ယက်မမြင်သူကန်းတွေရဲ့အစင်တန်းကြီးလို့ဖြစ်နေတာဘောလို့မြတ်စွာဘုရားပြောအဲ့ဒီတကားလေးကိုထောက်ပြီးတော့သူကကြည့်တယ်မြတ်စွာဘုရားကဗြဟ္မာမရှိဘူးလို့ပြောတယ်ဟော အဲ့ဒီစာပေလေးရဲ့နောက်ကိုဆက်ဖတ်လိုက်လို့ရှိရင်ဘုရားကဘယ်လိုပြောတာလို့ဆိုတော့အဲ့ဒါကျတော့မြှုပ်ထားလိုက်တယ်။မြတ်စွာဘုရားကဘယ်လိုဆက်ပြောတော့ဆိုဝါတိဋ္ဌာငါကဖြစ်မာကိုလည်းမြင်ဘူးတဲ့။ဗြဟ္မာပြည်ရောက်ကြောင်းတရားကိုလည်းသိတယ်ဆိုတော့အဲ့ဒါကျတော့ထက်မကြီးတော့။ဒါကြောင့်မို့လို့ဘုရားသခင်ကိုလေးလာမယ်ဆိုလို့ရှိရင်ငူရင်းချမ်းကိုဖတ်ပါလား။မြတ်စွာဘုရားတရားတော်ကိုလ
ဒီဝါရကိုမိမိရဲ့အယူအဆတွေနဲ့ပေါ်လူရှင်လုပ်တယ်ပေါ့ပေါ်လူရှင်လုပ်ပေါ်လူတက်ပေါ်လူတက်ဆိုတာเนาะညစ်နွမ်းစေလေကိုညစ်နွမ်းစေတာအဲပေါ်လူရှင်ရေကိုညစ်နွမ်းစေလို့ရှင်ဝါတာပေါ်လူရှင်เนาะအသံလေးဆူညာနေလို့ရှင်နွိုက်ပေါ်လူရှင်အလင်းရောင်တွေတိတ်များနေလို့ရှင်ဒါလိုက်ပေါ်လူရှင် มายุเนี่ยอายุซ่าฤทธิ์แท้ไปแล้วเปล่าโลษิญผิวปอโลษิญเอ้อจังหมดโลเอเมดันตริทาเสียกาวเนี่ยเนี่ยสอนพระภิกขุโกรเนี่ยข้อท้าเนี่ยมูยิงจังสุรวะก็ตะไบตะซะรอเล็กขันเนี่ยตะไบตะซะเล็กขันรู้สึกบาเนี่ยดูรู้สึกงาใจเองอํามางาไม่ใจถ่าอํามาสอ ที่ปုံสันမျိုးยောက်นี่เนาะมะโก้ဆိုရင်ตะตုံးลงมะโก้เนี่ยดิมะโก้ဆိုตะตုံးลงมะโก้เนี่ยโก้บีဆိုလို့ရှင်ฉันมะท้าเนี่ยอกုံโก้อ่ะมาชื่อสกาหนองสกาอกုံลงปี้ๆสုံๆแท้อ่ะโกโลจินเนี่ยอไปคลีโหဖြတ်อยู่ပြီးတော့โกโลจินเนี่ยดีกง conclusion ซွဲတာก็တော့เอเมดามะซูมาเลยดาမျိုးฤทธิ์ရှိတယ်ဆိုတော့ဘုန်းကြီးတို့ပဲเจริญแล้วอริสาอุปก็ผัดพูดเลย ไอ้ผัดพี่แล้วเส้นเวลาโหลผัดทาพี่แล้วไอ้อิสาอุ๊ยရှင်ใบสาแยกอล่มมาเยี้ยทาเลยอิสาอุ๊ยนี่พระพุทธเนี่ยพระวาระหูนามแต่ทาต่อนี่ตุวาระนี่โหล่ะติญญะทาดิဖြစ်ๆผัดแต่หลุไรตริทาให้ผัดจักบ่าเนาะตะแกงก็พระวาระอึ่มาห่มมาโอเคเนาะตุโกเรตุฏฐิจิห่มมาหมดแต่ชั่วจะเราบ่ารู้สึก อินทาร์พรีเทชั่นปรอบเลมบาตาเปลี่ยนผู้ฤมันหมั่นมูตุฎฐานตะคู้ဆိုလို့ရှင်စမ်းပြီးလို့ပြောရမယ်ဆိုရင်အဋ္ဌိအတ္တာနဋ္ဌိအတ္တာဆိုတဲ့၄ခုနဲ့ပတ်သက်ပြီးတော့ဘာသာပြန်ထားတာတလွဲဘာသာပြန်ပြီးတော့မြတ်စွာဘုရားဟာမြတ်စွာဘုရားကတဲ့အတ္တကိုရှိတယ်လို့လည်းမပြောခဲ့ဘူးတဲ့မရှိဘူးလို့လည်းမပြောဘူးရောင်းလဲလဲလှုပ်ထားတဲ့ဆက်ပုံစံမျိုးရေးထားเนาะတကယ်ကတော့ရောင်းလဲလဲအတူ
Bada jana ma lu.
Ati ada surat lebe, ati nati surat, tama si gu piora mogu. Ati surat si di taura si gu piora dinia. Ada surat syusaje, ada surat wawa. Teke si taura si nira nalu surat, tatata wara megume. Ada di nye taura si nira la, ada gu kain biro mire megum. อัตตะที่ทาวระရှိနေသလားလို့ဒီလိုပြန်ရမှာအဲ့လိုမပြန်ဘဲနဲ့အတ္တရှိသလားလို့ဆိုရင်မေးဖို့ပြန်လိုက်တာဆိုတော့ ແລະສອບຍາກະອັດຕະກູມາເລັກຄະມາຖ້າທີ່ດ້ວຍຈອງອັດທີນັດທີສືລະບໍ່ລົ້ມລາມາລົງລາລົ້ມເບລົ້ມບໍ່ຍາມາລົງອັດຕະມາບໍ່ຊິດາໂຫມາຊິແດອັດຕະໂຫຍ້ແດລາມາແມ່ວຫຼາລົ້ມມີບໍ່ລົ້ມຜິດລົ້ມຍາເນາະຜິດລົ້ມບໍ່ຍາແດເມກົນຍີ້ໂຫແລະຈັ່ງບໍ່ເຊີນຍາມາຜິດດາໂຫເບພະຍາໂຫຍ້ອງແນ່ນແລ້ວເລົ້າແດລົ້ມຖິນອອງຍີ້ຈະໄດ້ແດດາແລ້ວຕະລິຖ້າຈະອັດແຊັກແ
ဒီမိရမတာသင်္ကာချမ်းပါရင်ရေးတာမဟုတ်တခြားနေရာတွေမှာလည်းပဲပုံနေအကြောင်းပါတာပဲဒီသုံးစက်တကုံဆိုတာအရမ်းပြောတဲ့ပုံနေမဟုတ်ဘူးဒီလုံလုံလို့ရှင်ဒီအကျိုးမျိုးရမယ်ဒီလမ်းလျှောက်ရင်ဒီစခန်းရောက်မယ်လို့ပြောတဲ့ပုံနေကြီးပဲကောင်းအဲ့ဒီပုံနေရဲ့ဘယ်လိုတတ်တော်မျိုးတွေကအဲ့ဒီပုံကိုရောက်တယ်သူတို့ရဲ့ပရိသေရိစိတ်တွေကဘာတွေလဲ ทุบมาเบลุเนี่ยแหละทายได้อ่ะซะพี่แล้วอธิษฐานขอท่าน่ะนอนติริจาจาขอท่าได้ฮะยันตันพี่แล้วเปล่าพี่แล้วขอได้เตียาမျိုးမဟုတ်ဘူးတဲ့ဒါကြောင့်မလို့တခါတရားများသုံးဆက်တဲ့ပုံကွာတာခင်ဗျားမဟုတ်ဘူးမျက်စိနဲ့မမြင်ရလို့မရှိဘူးလို့ဗျာတချို့တလေအယူအဆမှားရွေးမှာဆုံးလို့ပြောပြတာเนาะ ရှိနိုင်တယ်ဆိုတာကိုယ်မမြင်ရပေမဲ့လို့ရှိနိုင်တာတွေရှိနေတာတွေအလောကမှာအများကြီးရှိတယ်ပေါ့ဒုရင်မြင်ရတာလူချင်းချင်းတော့မြင်ရမှာပေါ့တရိစ္ဆာန်တွေကိုမြင်ရတယ်အဲ့တော့မြင်ရဆိုတာမမြင်ရဘူးတိတ်တာဆိုတာမမြင်ရဘူးလက်တွေဆိုတာမမြင်ရဘူးမမြင်ရတာနဲ့မရှိဘူးလို့ပြောလို့မရဘူးတဲ့ကံတရားတွေရှိနေတယ်မတူညီတဲ့ကံတရားတွေကမတူညီတဲ့ပုံဘဝကိုဖန်တီးမှာပဲလေ မတူညီတဲ့ဘုံဘဝကိုရပြီးတော့မတူညီတဲ့ဘဝမှာနေကြရမှာဖြစ်တယ်။ဒါကြောင့်မို့လို့ကိုမသိပေမဲ့လို့ဘုံဘဝတွေကမတူညီဘူးဆိုဥပမာပဲဆိုရဆိုသမထချင်းစဉ်တစ်ခုချင်းတဲ့ပုဂ္ဂိုလ်တရားမှာသမထချင်းစဉ်ကိုမချင်းတဲ့ပုဂ္ဂိုလ်နဲ့အတူတူဖြစ်ရမယ်ဆိုရင်ယုတ်တိရှိပါမလား။ရှိပါဗျာ။သမထချင်းစဉ်တစ်ခုကိုကျင့်လို့ဇံရသွားတယ်။ ပြောရတဲ့ပထမဇံရတယ်ဒုတိယဇံရတယ်တတိယဇံရတယ်သုတ္ထဇံရတယ်ပစ္စဝေဇံရတယ်ဟောအမြဲတမ်းထူးခြားတဲ့ချင်းစဉ်တွေရောက်သွားပြီးတော့နေပါမရသေးပဲနဲ့ဇံတွေရတယ်ဆိုဒီပုဂ္ဂိုလ်တွေကလူပဲဖြစ်ရမယ်ဆိုလို့ရှိရင်ဘာထူးမှာတော့အဲ့တော့ဒီဇံအပင်ရထားတဲ့ပုဂ္ဂိုလ်တွေရဲ့ဖြစ်ရပြန်မှာပုံဆိုတာရှိကိုရှိရမှာပေါ့ဘာလို့လဲဆိုတော့မတူညီတဲ့လုပ်ရတဲ့သူ့မှာရှိနေတ
Taye Matire Boguri, Taye Mienai Nilangaro, Deva Seku Yaom, Chin Biro, Deva Seku Yalu Chi, and Otechavo Miyabi Bo, Deva Seku Mayare Boguaro, a new manane, Mambio Yamare, a new manasura, a Jugu Mienosian, a Jango Portonine, a Jango Mienosian, a Jugu Portolo Yale, Dau, a new mana, a Ferenc Loka. Mansa Bido, Piora. Eh, Mansa Jehale, and not Mangane, Mansa Jetiva. A new manasa, Mangane, Mansa Jetiva. Sidi, Migo Telulu, Trendilogin, get Langu and Yolo Yarabe, Migo Trendia, Dwachi, Michini, Ram de Jaula. Kumiana, Mina, Muga, Migo, Vemiana, no? So that the Migos or Amiga Tradaps, Michini, Yolo Yar. Our Yama, me, the Tony Lushin, attend Yama, Mori, Gini, the Piorumia. Oh,
โยเรไดโอมะมันมุละอะจูเตียะโหฉิบิ่ดอะจองเตียะโหพ่อทุ่งเตนดีเอ้อะอนุมานันดีโหขอเลยอะจองเตียะโหฉิบิ่ดอะเลอะจูเตียะโหทุลุเปียวไหนนาเวเอ้ดิลูกะมะก้าวเนลันช่องนี่เดมะหุฑาดิลุ่นนี่เดทุกข์ยอกนี่เดหวายอกถามเวนอกจาอะจองโหฉิบิ่ดอะจูโหสงเสร็จเตนดี สาธุการนี่แหละกะลีเดียวเจ้ามามันเด็ดเด้ดีดีกะลีก็ทุรุชวนๆขึ้นมาเว้ยแล้วตะแกเนี่ยทุช่องล่ะสามเจ็ดกูไม่ก้าวเนี่ยปองเต็นนี่แหละปองเนี่ยดีกะลีတော့เป็ดซี้တော့มาเว้ยလို့ပြောရင်ဟောเป็ดซี้ตัวล่ะပဲဒါဖြစ်လို့တော့ဆိုသူလုံးနေတဲ့လုံရအထာတွေကအเจ้าတရားတွေပဲလीအဲ့ဒီအเจ้าတရားတွေရဲ့အကျိုးတရားဟာညှို့မှန်းလို့ရတာပေါ့ แล้วสอบพระอาจารย์ก็ไอ้ลูกอนุมานะดองไม่รู้กูไรเนี่ยกูไรตีพี่รอขอราเนี่ยถ้าอย่างผมพระอาจารย์30กองสรุปขอทาได้ไอ้30กองเนี่ยก็30กองสรุปอารมณ์ดีกว่าเนี่ยบ่งนี่ก็ยีด้วยไม่ได้หรอกบ่งนี่ฉิช้างก็เปล่าๆนะอาจารย์เนี่ยเปล่าเลยสรุปอ่ะเป้4กองเนี่ยลูกกองเนี่ยณปิ6ถ่ายดากามะ 30ဘုံကိုခေါ်နော်ကာမ30ဘုံရဲ့ရူပဝဆရာကဇမတိက16ဘုံရဲ့အရူပဝဆရာက4ဘုံရဲ့အရူပဘုံက4ဘုံဒါ30ဘုံဆိုတာအဲ့ဒါကိုပြောတယ်30ဘုံထဲမှာတတ္တဝါတွေကလည်းမျိုးစုံအောင်ရှိတယ်အဲ့30ဘုံကလိုက်ကြည့်မယ်ဆိုလို့ရှိရင်ဘာနဲ့ဘုံနေရဲ့အဆင့်တန်းကိုကြွပြချမ်းသာနေတယ်လဲဆိုပရိသေတွေစိတ်နဲ့ကြွပြချမ်းသာ ဒါကပရိသေတ်တွေစိတ်နဲ့ကြွပြချမ်းသာတဲ့အထက်မှာလည်းပဲထပ်ဆင့်ပြီးတော့သူတို့ရဲ့ level ဒီဂရီကြီးရှိသေးတယ်လို့ဒီလိုမှတ်ရအောင်။သဘောဆိုအပေ၄ဘုံရဲ့ပရိသေတ်တွေစိတ်ဟာအကုသိုလ်ရဲ့အကျိုးဖြစ်တဲ့ဥပေက္ခတန်ဒီရဏစိတ်ပဲ။အကုသိုလ်ရဲ့အကျိုးဆိုပေမဲ့လို့သူတို့လုပ်ခဲ့တဲ့အကုသိုလ်ဒီတဦးနဲ့တဦးတူညီမှုမရှိကြဘူး။အဲ့ဒီအကုသိုလ်ဟာပြင်းထန်တဲ့အကုသိုလ်
ไอ้เนี่ยเนเน่ย่อเนี่ยเปิดตาหลุพออกุตุเนี่ยดีกรีโหจี้ไปแล้วสงสารดีกรีเปลี่ยนตัวเองเปลี่ยนเนี่ยสิย่อมมาเว้ยมีดามาเว้ยทุกดีกรีเนี่ยตัวชื่อเลยมะล่ะครับเนี่ยปู่เนี่ยเต็กปู่เนี่ยหรอบ่ปู่ดีโหลลาออกมาโหเอ้อเนี่ยโหลเว้ยอกุตุมาเนี่ยเว้ยลุเตอกุตุเนี่ยดีกรีอไตตายะพุงนี่ก็แลเส้นเส้นဖြစ်တယ် ทุกปริตฤษีสิทธิ์เนี่ยสวนอาฤาเลยเว้ยปริตฤษีสิทธิ์ผู้สวนอาไปได้กังหาทุชาฤาเจ้าทุกปริตฤษีสิทธิ์เนี่ยอสัพพิวะเนี่ยตัตวะฤาเนี่ยอเนฐาเลยเว้ยทุชาหมู่นี้ฤาก็ရှိอ่ะอ๋อตรีเนี่ยပြောมั้ยဆိုရင်ឧបេក္ခာตันติระณะอกุศลวิเวกเนี่ยปริตฤษีณีได้ปกปู่ฤาอเปรณีบุญนาฤาเว้ยเออตริษันตะกองเนี่ยปริตฤษีสิทธิ์เนี่ยเงยเยบုံก็ไจตาบုံก็ ตัตวะฤาปริตฤษีอ่ะดุรุเว้ยดุรุไปแม้ขันษาอ่ะจริงดุดล่ะဆိုတော့မတူဘာဖြစ်လို့မတူတော့ဆိုတော့လောကရဲ့အကုသို့ရဲ့စွိုင်းတတ္တိချင်းတူကြဘူးတဲ့အတိုင်းတာချင်းမတူကြဘူးလို့ပြောကဲလူတွေရဲ့ပရိသေရိစိတ်ကတနည်းပြောရတဲ့အတိုင်းကိုးကုရှိတယ်ကုသလဝိဘက်ဥပေက္ခာတန်တိရဏရဲ့မာဥပေစိတ်ရှိခု တို့တော့ပရိသေရိအားဖြင့်လူသားတွေဟာဒီကိုးကုတွေကတခုခုဆိုတော့တူညီနေကြတယ်ဒါကြောင့်မို့အစဉ်တန်းနဲ့တူသလားလို့ဆိုတော့မတူပြဘူးတချို့ကဆင်းရဲတယ်တချို့ကချမ်းသာတယ်တချို့ကညံကောင်းတယ်တချို့ကညံမကောင်းဘူးတချို့ကအသက်ရှည်တယ်တချို့ကအသက်မရှည်ဘူးဘာဖြစ်လို့သူတို့လုပ်ခဲ့တဲ့ဟာတွေကမတူတာအဲ့တော့တရေစိတ်ကလေးနဲ့ခွဲပြီးတော့ဘုံကိုတတ်မှတ်ပြီးတတ္တဝါတွေကိုတတ်မှတ်ပြောပြီးမယ်လို့နောက်ထပ်
ไม่ดูนี่เนี่ยจูบไปหมดดิสิดีดีเนี่ยอาจารย์จ้องดิสิดีดีเลยสรุปว่าไม่ได้ครับเนาะที่นัดดีเนี่ยปริตฤทธิ์เสกก็เลยมหาวิเวกเสกขึ้นไปนัดดีชาวทากันนัดดีมหาวิเวกเสกขึ้นตลอดตรงนั้นดูแต่ตอนนี้ดูยากละตฤทธิ์เสกเนี่ยดูเลยแต่ตอนนี้ดูยากละสรุปไม่ดูเพราะว่าสงฆ์ชาไปนี่ตรงนี้ตรงโลกเนี่ยการนี้เนี่ยตรงที่อย่าโบยได้ด่าเนี่ยสงฆ์ชาผิดตัว เนาะดูสรุปแล้วจริงดิดูเรื่องเนี่ยเพราะว่าได้ด่าแต่หา
ကံကတဲ့အဓိကမဟုတ်ဘူးဥတုနဲ့အာဟာရကနေလူရဲ့တက်တန်းကိုဆုံးဖြတ်ပြီးတော့ကံကတော့အဓိကအခြေခံပေါ့အခြေခံအကြောင်းတရားကတော့ကံပဲသို့တော့ထိုကံကပေးလိုက်တဲ့အရာဝတ္ထုကိုဆောင်ရှောက်ပြုနေတာကဥတုနဲ့အာဟာရလူရဲ့တက်တန်းဟာဥတုနဲ့အာဟာရကြောင့် ดูได้ค่ะดูได้ยกได้ค่ะยกได้เอเมตามะเทศน์ชาบาเลยนี่ยัสสาพะยาพะยาเจ้าหาฤทธิ์เจริญในกว่าตะไดปาลีพิเศษอะไรจริงกันอาภิปรายมั้ยส่วนพะยาตะสุเนตะสุอ่ะไม่ทูชาวุโลပြောออกมามาฤทธิ์เจริญในกว่าตะไดปาลีพิเศษพะยาရှင်จริงไหลรู้สิดีโอเวปาลีพิเศษจ๋าเลยโดยตะตั้งจะเราไม่กว่าอูล่ะครับพะยาครับว่ายัสสาพะยาก็อะตะ 1000 ပါးလူဖြစ်လို့အသက်1000မှာပွင့်လို့အသက်1000ရှိတယ်ခေါ်တော်မြတ်စွာဘုရားကံကညံ့တယ်လို့ပြောလို့ရမှာဒါဖြင့်ခေါ်တော်မြတ်စွာဘုရားကံကညံ့တယ်လို့ပြောလို့ရမှာဘာကဆုံးဖြတ်ပေးသွားတော့ဆိုတော့ဥတုနဲ့အာဟာရဆုံးဖြတ်ပေးသွားတယ်ဒီခေတ်ဒီခြေနေရဲ့ဥတုနဲ့ဒီခေတ်ဒီခြေနေရဲ့အာဟာရလူရဲ့ခန္ဓာကိုယ်ကြီးကိုမိန့်တိန်ကတလောက်ပဲလုံနိုင်တယ်ကြည့်တဲ့အကြောင်းလုံနိုင်ဘူးလို့ပ
ตะเรเซชินตูไปแม้ลูกอาชินนี่ชินไม่ตูเด้ดูว่าดูนี่ตองมาเว้อမျိုးစုံตูมาไม่ตูเว้เนี่ยอาฟริกามาม้วยได้ลูกนี่จ้ะတော့แม่เนาะอุรอปมาม้วยได้ลูกนี่จ้ะတော့ชูเลยอาชามาม้วยได้ลูกนี่จ้ะတော့วาวาลีนี่ชวยอองลีนี่ဖြစ်เนี่ยไอ้อย่างไม่ตูดาเลยอะไรลูกไม่ตูดาတော့ဟုတ်လို့ဆိုလို့ရှင်ခုနပြောရဲ့ เจตยะอุปนิเทศสีนี่แหละปาราบ่ลูกเนี่ยမျိုးຫນွယ်แหละปาราบ่อาจารย์นี่อัญญาကြီးแหละเนาะเออแล้วลูกตัวเราลูกตาฤาบริตรีสิทธิ์นี่มารู้ว่าสิทธิ์ชุกเนี่ยอุปกขันธ์นี่ระนาคุตละวิเวอะไรโกกูเลยอ่ะทุกกูเวนัตติเยบริตรีสิทธิ์ก็เลยทุฏฐุเวลูกเอ้อลูกเยเนี่ยนัตติ 6 ထက်ရဒီကတာမန်ရိုးရအဖြစ်ဒါနကောင်းမှုလုပ်သူတွေသီလဆောင်တည်ခဲ့သူတွေဥပုသ်ဆောင်သုံးတဲ့ပုံကိုယ်တွေရောက်တဲ့ပုံတွေရှိပဲထားဒီအဆင့်နဲ့ရောက်တဲ့ပုံတွေလို့ဒီလိုပြောရအောင်ဒါနကောင်းမှုသီလကောင်းမှုဥပုသ်ဆောင်မှုအမေဖေပြုစုလုပ်ကျွေးမှုဟောအဲ့ဒါတွေကဟောဒီနတ်ကြီး 6 ထက်နဲ့လူပုံကိုရောက်ရှိစေတယ်အေးငရဲ့ပုံပြိတ္တာပုံတရိစ္ဆာန်ပုံဆိုတဲ့ပုံတွေရောက်ထားကြတော့ခုနကထူးဆလိုက်တွေလုပ်တဲ့ပုံကိုယ်တွေရဲ့လို့ရအတိုင်း ဒီလမ်းကြောင်းအတိုင်းသူတို့ရဲ့စခန်းဟာရောက်ရှိသွားတာပဲအဲ့တော့ဒါတွေဒီလိုပြောရုံနဲ့ဘုံနဲ့မြောက်တယ်လို့ဒီလိုပြောလို့ပဲရမယ်မြောက်တာမှမဟုတ်ပဲเนาะဘုံနဲ့မြောက်တာတော့ငရဲနဲ့ချောက်တာတော့မရှိပါဘူးချောက်ပါဘူးသူကသူကြောက်ချင်ကြောက်မှာပေါ့အဲ့တော့လူလောကဆိုတာအကျိုးတရားဆိုတာကပြောရမှာမယ် เนี่ยจิตสาจุษาสาจุษาเนี่ยปัญญาตาจิဖြစ်เลยมั้ยโตโมเสียวันนี้ဖြစ်เลยมั้ยอ๋อถ้าไม่หยอดถามมาหมดเลยอโจตยาก็พอป่ะล่ะเว้ยนี่หยอดไปมาหมดเลยดิรู้อาเปสกาပြောတာกูหยอดมาหมดกูด่าบงกันเนี่ยหยอดเนี่ยเงยคันเนี่ย 6 เนี่ย ပြောင်းเสียแล้วไม่รู้ช่องเสียแล้วไม่รู้กูแลกูยุยบีกูสกั้นกูทวินนี่จ๋าไปถ้าไอ้ก้าวนี่ไงเยกงตริษันบงปิฏฐาบงโถปิฏฐาแท้มาถัดไปแล้วคว้ายไล่တော့อตุรเกยสุบิ๊ดปิฏฐาแท้ก็นี่ปิ๊ด တောက်ပြောင်မှုမရှိတဲ့ပြိတ္တာအတူတာမျိုးတွေလည်းရှိသေးတယ်ဆယ်ရည်နေရာတဲ့ပြိတ္တာမျိုးတွေရှိသေးတယ်ပြိတ္တာတွေကလည်းအမျိုးအစားအများကြီးပဲပေါ့နောက်ပြီးတော့လူပြေနတ်ပြေတက်တန်းတွေကလည်းတစ်ခုနဲ့တစ်ခုမတူဘူးအဲ့ဒီတက်တန်းမတူတာတွေကိုလည်းပဲမြတ်စွာဘုရားကခင်ကိုယ်တော်မြတ်ကထိုးထိုးတုတ်တန်တွေမှာထည့်ပြီးတော့ဟောထားတာရှိတယ်ဆိုပါစို့မေယေဘုံရဲ့တက်တန်းကြတော့ ကံတာလည်းအဓိကပမာဏဖြစ်သည့်အတွက်ကြောင့်ကံရှိသလောက်ခံရမှာဖြစ်သည့်အတွက်ကြောင့်ငရဲ့ရဲ့တက်တန်းကိုတော့သတ်မှတ်လို့မရဘူးတဲ့ကံပုံမှုတည်တယ်ပေါ့ကံဆိုတာ
ปกุตุอุสิยะอเชนิกามมมุติเลยก็ธรรมนี้เนี่ยวิญญาณนี้มาริกาวิญญาณนี่อ่ะเตกานี้มาเสสิ้นเยี่ยปิ๊ดတော့ธรรมนาตาเนี่ยตีทวายะนี่ด้วยจังอวิสิงเยจะทวาชาเลยตลอดตุอวิสิงเยมาคนเยเพจาคนเยกะลูเยเยอี้ด้วยเนี่ยคนเยเพจา တက်တန်းကအဲ့လိုပဲခံရတယ်အဲ့ဒီလည်းပို့မခံရဘူးเนาะအဲ့ဒါကြောင့်မလို့ငရဲကောင်ကံတော်လည်းအဓိကဖြစ်နေတဲ့ကြောင့်တက်တန်းကိုတတ်မှတ်ပြောလို့မရဘူးလူတွေရဲ့တက်တန်းကလည်းတည်မြဲမှုမရှိဘူးတဲ့အခုခေတ်တက်တန်းကတော့ကောရောမြတ်စွာဘုရားမပွင့်ခင်အခုပွင့်ပြီးတဲ့နောက်ထီအောင်တရားတန်းလိုပဲဒီလိုတတ်မှတ်ပြီးတော့ပြောကြရတယ်တရားတန်းအောင် ปูร่องบ่ปูยอบ่เว้ยสิเด้อพ่อถ้าเตียดั้นโหลเว้ยเปล่าอ่ะเอ้ลูกเนี่ยเนเน่อัธรตั้งจ้ะเลยสัตว์มาเรนับบ่งูจี้ไล่เมซุโลษิญลูกนี่เนี่ยอะเน่ 90 มา ဒီကတာဝိန္ဒနာပြေကြတော့လူတွေအနှစ်တရာမှာသူတို့ကတည့်ရအဲ့ဒီအချိုးစားနဲ့နှစ်နဲ့မြောက်ပြီးတော့တက်သွားမယ်နောက်လူတွေကတွက်တဲ့လူတွေကရေတွက်တဲ့တက်တန်းနဲ့ပြောမယ်ဆိုရင်၄နဲ့မြောက်သွားရတယ်စတုပါရိနတ်ပြေကအနှစ်၉သန်းဆိုလို့ရှိရင်အဲအဲ့ဒါကို၄နဲ့မြောက်သွားလိုက်လို့ရှိရင်ဒါဝိန္ဒနာပြေရဲ့လူတွေကတွက်တဲ့အသက်ကိုသိမယ် 4เนี่ยอยู่แล้วเหมี่ยวแตกตัวลงสิอภิธิถั่วละบ่เอ้อล่ะกูติ้นอยู่ว่าเปล่าแต่ตอสตรุกุนันตาวรินานันตอสตรุกุนันยามานันสอ4เนี่ยเหมี่ยวตาก็เปล่าล่ะมาก็ชินๆอ่ะตลอดตีกาจันนี่มา4เนี่ยซะ2เนี่ยซะรู้ไอ้อะไรแท้เปล่าเนเน่ชุบทวยตัวไม่ชุบทวยเว้ยเนี่ย4เนี่ยเหมี่ยวแตกส่วนยังจะปี้ก่อนลุตตันโห4เนี่ยเหมี่ยวไล่เลยลูกนี่แห่ ดูเรียกตั้วแต่ตะตั้งกูนับบงตะบงเนี่ยตะบงอ่ะ4เนี่ยเหมี่ยวพี่แล้วตัดตัวไล่รู้สิตัวเนี่ยอภิญญาญาณได้เลยเอริโลตะตั้งนี่หาตะคู่เนี่ยตะคู่ชีก็ล่ะดาโยโย่ปุถุกองผู้ปิรุษเดปกโกนี่แห่ผิดอย่าบงฐานะฤทธิ์เวเองไงเยบงสร้าอารมณ์ไม่ติเด เดวะดุฑะตุฏฐะมาဆိုလို့ရှင်ငရဲဘုံမှာငရဲကြတော့တဲ့ပုဂ္ဂိုလ်တွေကိုဇမမင်းကြီးဆိုတာငရဲသားတွေကိုအုပ်ချုပ်နေတဲ့ဇမမင်းကြီးဆိုတာရှိတယ်ဇမမင်းကြီးကိုဘုရားစာပေမှာသူတော်ကောင်းလို့သတ်မှတ်တယ်ဘာဖြစ်လို့လဲဆိုတော့ဇမမင်းကြီးကငရဲကြီးကြာလာတဲ့ပုဂ္ဂိုလ်တွေကယ်တင်လို့ရမယ့်ပုဂ္ဂိုလ်ကယ်တင်ဖို့ဆိုတဲ့အနေထားမျိုးနဲ့နေတာ ဆွဲချဖို့သူနေတာမဟုတ်ဘူးเนาะတွန့်ဖို့နေတာမဟုတ်ဘူးအချွန်နဲ့မဖို့မဟုတ်ဘူးအဆင်းကိုဘိမ့်တတ်ပေးဖို့လားနေတာမဟုတ်ဘူးဒုက္ခမရောက်ထိုက်တဲ့ပုံပုံတွေကိုမရောက်အောင်ကဲတင်ဖို့ဆိုပြီးတော့ဖြည့်ရှင်းဖို့ဆိုပြီးတော့သူကလာပြီးတော့နေတာညီမမင်းဆိုတာသူကသူတော်ကောင်းကြီးသူကအမြဲတမ်းတောင်းတတယ်တဲ့ငါလူ့ဘဝဖြစ်ပြရစေဟုတ်လား ဘာလို့ဖြစ်တဲ့အချိန်မှာဘုရားပွင့်တာနဲ့ကြုံပြရစေအဲ့ဒီဘုရားကိုလည်းပဲငါစီကတ်ကိုးကွယ်နေမရသေးလူလည်းဖြစ်တယ်ဘုရားလည်းပွင့်တယ်ဘုရားစီရောက်ချင်မှရောက်တာနော်အဲ့လိုပုံပေါ်လည်းရှိတယ်ဒါကြောင့်မို့လို့အကြောင်းဆိုတာအကုန်ပြည့်စုံတော့လူလည်းဖြေရမယ်ဘုရားပွင့်တဲ့အချိန်နဲ့ကိုက်ရမယ်ဘုရားစီကိုလည်းတောင်းရောက်စီကတ်ရမယ်ဘုရားကလည်းတရားဟောရမယ်ဘုရားဟောတဲ့တရားကိုလည်းသိပြရစ
အဲ့လိုသူကအမြဲတမ်းတောင်းတတယ်လူဖြစ်ရစေလူဖြစ်နေတဲ့အချိန်မှာဘုရားပွင့်တာနဲ့ကြုံရစေဘုရားကလည်းစိတ်ကပ်ရစေဘုရားကလည်းသူ့ကိုတရားဟောပါစေဟောတဲ့တရားကိုလည်းသူနားပါရစေနားပြီးတော့လည်းသိပါရစေဟောဇမမင်းကြီးကအမြဲတမ်းဆုတောင်းတယ်သူစရိုက်လုပ်ငန်းတွေလုပ်ပြီးတော့ငရဲရောက်သွားတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင် ငရဲသားတွေက
Eri ngaye chalare, ngaye ngu meyamalene yaulare du ate, tadawa ate ku. Chema menisi, kola nisi. Kola rega kajaro. Turuwa balo bronze. Ashe meni, hori luha. Abe ulema piusu, afe ulema piusu. Suri miure rega, ate ya jire pogure ulema yumasai fu. သမဏပြပနာဆိုတဲ့ဘာသာရေးပုဂ္ဂိုလ်တွေကိုလည်းလေးစားမှုမပြုဘူးကုသကောင်းမှုလည်းမလုပ်ဘူးဥပုံလည်းမဆောင်ဘူးကောင်းမှုမလုပ်တဲ့ပုဂ္ဂိုလ်မကောင်းတဲ့ဒုစရိုက်တွေလုပ်လာတဲ့ပုဂ္ဂိုလ်သူ့ကိုအပြစ်ခံခတ်ပါလို့ဆိုပြီးသူစီလာပို့ရတယ်ပို့ပြီးဆိုတဲ့အတိုင်းပဲညီမမင်းရဲ့သူ့ကိုအဲမင်းလူပြေမှာပထမဆုံးနတ်တမန်ဆိုတာကိုမင်းတွေ့ခဲ့သလားလို့ အဲ့ဒီမိဂုံကိုစမေးဘုရားမတွေ့ခဲ့ဘူးတဲ့တမန်ဆိုတော့ဟိုလူကကြောင်တော်တော်ဖြစ်နေဘယ်ကတမန်တော်ရောဆိုမတွေ့ခဲ့ဘူးတဲ့နော်အေးငါဆိုလိုတာကိုသေချာနားထောင်မယ်လူပြေမှာတဲ့အသက်အရွယ်ကြီးရှစ်ဆယ်ကိုးဆယ်အရွယ်ကြီးကခါးလေးကိုင်းလို့နားလေးထိုင်းလို့ဆံမင်းလေးဖြူသွားလေးကျိုးအဲ့လို အဖိုးကြီးဖွားဦးကြီးတွေမင်းမမြင်ဘူးလားဆိုမြင်ဘူးပါလေအဲ့ဒီမြင်ဘူးတဲ့အချိန်မှာတော့ငါတဲ့မင်းမစင်စားဘူးလားငါလည်းတနေ့ကျတော့ဦးကအောင်းမှလုံးမင်းမတွေ့ပြီဘူးလားဒါဒီမစင်စားခဲ့မှုပါဘူးတဲ့မင်းမေးလျော့လျော့နေခဲ့ပါလေမင်းမေးလျော့လျော့နေတယ်ဆိုတာသူဘာမှမလုပ်ဘဲနေတာပြောတာမဟုတ်ဘူးကိုယ့်ကိုကောင်းမှုတစုံတစ်ခုမလုပ်တာ စင်စားရမှာကအော်ငါလည်းတနေ့ကျတော့အိုးရအောင်မှာပဲအိုးရင်းတော်ကိုမလုံမြောက်နိုင်သေးဘူးအေးမအိုးခင်ကကောင်းတာလေးတွေလုံးဝမပဲဆိုတော့ကုလိုလုံးဖို့ရအတွက်စိတ်ကိုဦးမလှဲ့ဘူးကံကုန်အာယုံကိစ္စတွေနဲ့ပဲအချိန်ကုန်ပြီးတော့သွားတာကိုပမာဒလို့ခေါ်တယ်နော်အဲ့လိုနဲ့အသက်မွေးဝမ်းကြောင်းကိစ္စတွေနဲ့စောင်းဝန်နေရေးတွေနဲ့နေစဉ်အချိန်ကုန်ပြီးတော့ကုလိုကောင်းမှုလုံးဝမလုပ်ခဲ့ဘူးဆ
ဒီအကုသိုလ်အလုပ်တွေမင်းမိမိတရားရောနေခဲ့ပြီလောက်ခဲ့တာတွေကမင်းအမေကလောက်တာလဲမဟုတ်ဘူးအဖေလောက်တာလဲမဟုတ်ဘူးသူကမှလောက်တာမဟုတ်ဘူးမင်းကိုယ်တိုင်လောက်တာအဲ့တော့မင်းကိုယ်တိုင်လောက်တော့မင်းကိုယ်တိုင်လည်းခံစားရလိမ့်မယ်ဒီလိုပဲပြောတယ်သူအမေချမ်းသာတာနော်အဲ့ဒီပထမတမန်ကြောင့်မေးတာမရတဲ့အခါကျတော့ ကဲဒုတိယတမန်ကြောင်းတော့ဒုတိယတမန်ရောမြင်ခဲ့ပါဦးအေးမင်းဒီမကောင်းတဲ့မသာဖြစ်လို့ကိုယ့်ရဲ့မစင်အညီကြီးတွေမှာလူနဲ့အော်ဟစ်ပြီးတော့အများကဝိုင်းထူမှာထားနိုင်တဲ့လူနာကြီးရောမင်းမမြင်ခဲ့ဘူးလားလို့ဆိုမြင်ခဲ့ပါတယ်အဲ့ဒီလူမြင်တဲ့အခါမှာမင်းတိတတ်ပြီးတော့စဉ်းစားခဲ့ဘူးလားငါလည်းပဲတနေ့နာရအောင်ပါပဲနာခြင်းသဘောတရားကိုငါဘယ်လိုမျောနိုင်သေးဘူး မနာခင်ကကုသိုလ်ကောင်းမှုတွေလက်အောင်မှာပဲဆိုတော့အတွေ့အလေးမင်းမပေါက်ဘူးလားဆိုတော့ပေါက်ခဲ့မိပါဘူးတဲ့စာဝန်တွေရေးနေတဲ့အချိန်ကုန်သွားပြောလို့ပါလို့အာယုန်နေထဲမှာပဲအချိန်ကုန်သွားခဲ့ဘာလို့ကြောင့်ဆက်ကောင်းနော်လောကီစားတော့ပြီးတော့ဒီတိုင်းပဲအချိန်ကုန်သွားတယ်ကုသိုလ်ကောင်းမှုဆိုတော့တစ်ခုမှမလုပ်ဘူးဒါနဲ့ရှင်မင်းကြီးကခုနလိုပဲပြောတယ် အေးမင်းလိုမင်းမလုပ်ခဲ့တာမင်းလုပ်ခဲ့တဲ့အကုသိုလ်တွေကမင်းမဲ့လုပ်တာမင်းအမေတွေလုပ်တာမဟုတ်ဘူးအဲ့တော့မင်းလုပ်တာမင်းမဲ့ကံရခံရနိုင်မဲ့နောက်တစ်ခါတတိယတမန်ရောမတွေ့ခဲ့ဘူးလားဆိုတော့မတွေ့ခဲ့ပါဘူးအေးသေဆုံးသွားတဲ့လူတွေတွေမတွေ့ခဲ့ဘူးလားဆိုတော့တွေ့ခဲ့ပါတယ်အဲ့ဒီလူတွေတွေ့တဲ့အခါကျတော့ငါလည်းပဲတနေ့သေးရအောင်မှလို့မတွေ့ဘူးလားတဲ့ တွေးပြီးတော့မသေးခင်ကကောင်းတာတွေလုပ်အောင်မှာပဲလို့မစဉ်းစားခဲ့ပြီးစဉ်းစားပြီးတော့ကောင်းတာတွေမလုပ်ခဲ့ဘူးလားဆိုတော့မေးလျော့ခဲ့ပါတယ်မလုပ်မိပါဘူးတဲ့ဟောဒီလိုပဲဖြစ်အဲ့ဒီကြတော့ညီမမင်းကြီးကတမန်သုံးယောက်သူတို့သူနာသူတွေဆိုတဲ့တမန်သုံးယောက်အကြောင်းမေးစစ်ပြီးတဲ့အခါကဲမေးထိုင်တဲ့မေးကအကယ်၍သူကကုလသကောင်းမှုများရှိလို့ရှင်သူကပေါ်ပြီးတော့ပေးတယ်ပေါ်ပြီးရင်လည်းပဲအဲ့
Dua kunyi yung tetep eh.
Tu kunyi wu lai shara, kunyi lo miya wuluwa. Kau nari ya, desa mame duwe, ma kau nari ne duwe, ke me nai ne me gan lo suru. Kare ngeye nari ga duwe swe kono. Swe kono biyo. Bebe le te ma, tanyao yi to te lai de. Yiye ye ne, tanyao yi to te lai. Nyawe le te ma, tanyao yi to te lai de. Bebe chi rong ma, tanyao yi to ye lai de. ญาเวชีတော့มาแล้วมีเยเยตောက်นี่แหละตัญญาญีทูเยไปยินว่ามาแล้วเวตัญญาญีทูเยเลยเด้ตําบันดูเดียวสรุปตีมาบ่มีเยน่ะไม่ตีอูเด้บาเปิ่ดเลยกรรมกုံนี้ไม่ตีอูเด้ขันยะผู้ตะแต่เพ่ดิโลมีปูนี่แหละตัญญาญีเยเยตောက်นี่แหละตัญญาญียินว่าทูถ่าတော့มาไม่ตีอูเด้ตัวอ๋อเฮ็ดพี่แล้วอัตตะก็ชินนี่ตรงเหมือนบ้องแต่เปี้ยนสรุปเงยเยดีมาชื่อล่ะเนาะ กรรมกรรมเช่นดูรู้เบราะมาไม่ได้อยู่เลยโอ้ไอ้นี่ไงยายจีมาเนี่ยเสร็จไล่ปုံเนาะอนุญูเวสอดทูเสร็จพี่แล้วธรรมนี่เนี่ยคုတ်တယ်แลวอแลซွဲပြီးတော့นွားหลูมောင်းတယ်มောင်းเนี่ยเมียก็แล้วเป็นหรอตันเยนี่มีเยเยตောက်นี่แหละตันกูเมียจีปုံมามีดองยีบ่แตกไคเนี่ยไม่แตกน้องก็ย้ายတယ်อ๋อไอ้หลูนี่ลุบพี่นอกซ้อมเนี่ยတော့เบแท้ปิดฉาลงซุงเงยโอยีได้ปิดฉาเลย เงยอุจิเดปิชาปกเวสูนี่เงยอุจิเดอะนี่เปลี่ยนปอลาไปสู่เซเซไปได้คาจะเราอุจิเงยอุจิเดแท้ไปแล้วปุ๊ไล่กันเนี่ยไอ้หลุนเนี่ยกรรมกုံมะชินไอ้ปู่กูอ่ะอุจิเงยเนี่ยมาดีโลเว้ยคันเนี่ยได้อวิสิสรน่ะตัตวะฤยะอาจารย์อัตละแล้วไม่ใช่กูมีท่องติยะมีมะลองเนี่ยญาณมะปู่เนี่ยญาณสรแล้วอาจารย์อัตละแล้วไม่ใช่กูเนาะ เงยขันเนี่ยตัตวะฤาเนี่ยปี่น่ะอัปปุเรมาอัคคลีฤาแท้ทะละเว้ยเนี่ยปี่จันทะเจ้าอวิสิงห์โหขอล่ะมีดอกฤาเนี่ยสินเสร็จไม่ปะอกုံลงฮู้ๆตอกเลยชั้นน่ะทุกข์ยะได้อกวะกะเลสรเนี่ยตะคู่มาไม่ใช่อีตะคัตยันจ้ะเนาะไอ้เงยแกะ 4 ตันตะกาญีฤาตัดทาราตะคาเตียนจ้ะรู้สิไอ้ตะกาญีฤาก็จ้องสู่ပြီးတော့ป่วนล่ะป่วนล่ะได้ခါကျတော့ငရေသားတွေကအဲ့ဒီကနေထွက်ထွက်ပြေးကြတာလေလွတ်မလားလို့မလွတ်ဘူးတက်တက်အဲ့ဒါဒုက္ခပေးတာတကားကိုဖွင့်ပေးလိုက်ပြီးထွက်ပြေးတဲ့ကောင်လေးပို့ပြီးတော့အရိုက်ခံရပြန်တယ်အဲ့လိုနဲ့ပဲဒုက္ခတွေရောက်ပြီးတော့လွတ်ထွက်သွားတဲ့ကောင်လေးငရေအိုးတဲ့တကားပြစ်ချခံရပြန်တယ် ไอ้หลุนเงยขันเนี่ยได้บัวฮะทุกข์ทุกข์ยอกพี่တော့အခုလိုငရေခံရတယ်ဆိုတာမြတ်စွာဘုရားတိကင်ကိုယ်တော်မြတ်ကဒေဝဒုဒ္ဒတုတ်တံမှာဟောထားတာရှိပါတယ်ဒေဝဒုဒ္ဒတုတ်ကနှစ်တုတ်ရှိတယ်အင်္ဂုတ္တရဲမှာတုတ်မိစိမဒီကံမှာတုတ်အဲ့ဒီနှစ်တုတ်ကိုဖတ်ကြည့်လို့ရှိရင်တော့ငရေအကြောင်းတိကောင်းစရာတွေအကုန်ပြည့်စုံအောင်သိနိုင်ပါလိမ့်မယ်ဘုရားမြတ်စွာဟောထားတဲ့အထက်အတိုင်းပဲ ကောင်းမှုအကုသိုလ်တွေလုံးတဲ့ပုဂ္ဂိုလ်တွေခံရတဲ့နေရာငရဲဆိုတာအမတန်ကြီးမားတဲ့အဖြစ်သူငရဲတဲ့နည်းနည်းသက်သာတာကြည့်လိုက်လို့ရှိရင်တရိษံဩတရိษံနေခံနေရတာတော့အားလုံးရင်ကူးရပါလိမ့်မယ်လူတွေစားဖို့အတွက်နေစဉ်ကြက်တွေဝက်တွေတရိษံနေတပ်ဖြတ်နေတာလဲတာမှမဟုတ်ဘဲနဲ့နော်ကြက်တွေကိုခြေထောက်ကျုံးနဲ့ခြေပြီးတော့ဆွဲပြီးတော့ စေဘိနောက်ကတင်ပြီးတော့နင်းသွားတာမမြင်ရင်အဆုံးဝက်တွေကျိုးတုတ်ပြီးတော့ဟောလာမော်တော်ဆိုင်ကယ်ချိတ်ဆွဲသွားတာတွေမမြင်ရင်အဆုံးနော်ဘယ်သူကမှဟဲ့မလုံးပါနဲ့လို့ကာဝယ်ပေးမဲ့လူမရှိဘူးတဲ့တရိษံတွေရဲ့ဘဝကတော့တနာတွေကောင်းတယ်အဲ့ဒါလူတွေနဲ့နီးလို့လူတွေကညင်းဆဲခံရတဲ့တရိษံတွေသာတွေ့ရတာတော်လည်းမှာအာဖရိကတော်ရိုင်းထဲမှာကြီးကြီးလိုက်အောင်တရိษံတွေကတက်တာလားဆိုမတက်တာဘူ
ဒီကောင်မှလွတ်တယ်လို့မရှိကြဘူးခြေထဲဆင်းပြီးကြောင်းသာဖြစ်တယ်။ဒါမိကြောင်းကရောသူကလွတ်လာဆိုမလွတ်ဘူးသူလည်းညာသူနဲ့ပဲ။သူကရှိအောင်ကောင်းစားသူကိုနောက်ကကောင်းလာတော့နဲ့အဲ့လိုအညံ့မညာခါရီကဒုက္ခခါရီကတရိစ္ဆာန်ဘုရားကြည့်လိုက်မယ်ဆိုရင်ဒီကောင်းတဲ့ကောင်စားပြီးတော့အားရှိတဲ့ကောင်ကအားနေတဲ့ကောင်ကိုတတ်ဖြတ်စားတော့နေတဲ့ဘုံဘဝကြီးအနန္တကျောင်းဆရာကောင်းနေတဲ့အကုသို့အ
ကျေးဇူးတော်ကြီးလိုက်လို့ရှင်ဆာယာမဲမဲတောင်းယာမဲမဲဘိုင်ဘူနန်ကမျက်လုံးကကြောပေါ်ရောက်လို့ရောက်နှစ်ခုပေါ်ရောက်လို့ရောက်နော်ကမောက်ကမာတွေဖြစ်ပြီးတော့နေရာတွေဘဝမျိုးကြီးဒါတို့လူတွေကကြောက်ပြီးတစ်ချောင်းတယ်ဆိုပြီးတော့နတ်နေကြတကယ်ကတော့သူတို့ဘုံဘဝကိုအကြောက်စရာဘုံဘဝကြီးတွေဖြစ်ကြတာနော်အဲ့ဒီလိုဘုံဘဝတွေကနေလွတ်လာပြန်တဲ့အခါကျတော့လူဝါရောက် ကောင်းတဲ့ဘဝလေးရောက်လို့ကောင်းတဲ့အခြေအနေလေးပြီးတဲ့အချိန်မှလည်းပဲမိမိတရားရောတဲ့ကုသိုလ်ကောင်းမှုမလုပ်ဘဲနဲ့အကုသိုလ်တွေဆက်လုံသွားလို့ရှင်တခါသွားပြန်ရောက်ငရဲပဲအခုအောက်ဘုံပြန်ရောက်သွားပြန်တတ်တယ်အေးဒါကြောင့်မို့လို့ဘုရားမြတ်စွာကသုံးဆက်တဲ့ဘုံဆိုတာဟောထားတာဟာကိုလိုမြတ်ကိုလိုတိုင်းကံတရားတွေရဲ့အကြောင်းကိုသိရှိပြီးတော့ထိုကံတရားတွေလုံးနေတဲ့ပုံကိုယ်တွေဟာ ဘေကံကိုလုံရင်ဘေကုံသွားတယ်ဆိုတာကိုယ်တိုင်သိတယ်ဟိုးသမထခြင်းစဉ်ခြင်းလို့မေတ္တာကရုဏာမုဒိတာဥပေက္ခာစတဲ့ဘာဝနာတရားတွေပွားလို့ကတိုင်းစားတဲ့သမထခြင်းစဉ်တွေကိုခြင်းလို့ဇံပင်ရှင်တွေပေါင်းရောက်သွားတဲ့ပုဂ္ဂိုလ်တွေကြတော့မြတ်ပြေရောက်ပြီးအတ္တတွေရှိနေတယ်တခါထို့သူယုတ်တရားတွေကိုဆွဆွယုံမုံပြီးတော့ပိစမေဇံကိုတိုးမြင့်ပွားတဲ့ပုဂ္ဂိုလ်တွေကြတော့ယုတ်တရားမရှိတော့တဲ့
Kabaloga yi di kulungu chila ve solution. Donze de bonga tatua miozono ye chili pshiti ya pshipiro. Mimiru ka anglio za tatua ya tatia lema lepa ni jare sule jao. Abiru ma shurama ni biro chime solution. Kandia di ka ve. Kandia ga ni panika re prita re alio za tutu bongwa ma tatua li pshita ya re. Pshila re bongwa ma. Kudu kambu mlongnai mene agudure u sabira nongni me sonoshi titaniya u tema tinyengu yama mhoba u daya u pamabye ma pamasare ma suzakata kushine ni pyamabye ma dawenwen wazaje ma dashoshu pyamabwaga ni niroro chachinji pyamari ye tamata jinsin ye swan akudu wa amedama pintandu pyamabye ga tili tinyina wedo ma pintandu po ลูกผมผิดสีหน้าผมผิดสีตะบงบงมาผิดปีเนี่ยนอกตัตติยะบวชจารย์มาတော့ဝက်ဘဝဖြစ်ဖို့ရမလွတ်သေးဘူးတဲ့။ဘာဖြစ်လို့မလွတ်သေးတာတော့ဆိုအတွင်းသဏ္ဍာန်မှာမရှင်းသေးဘူးတဲ့။ဘုန်းကြီးတို့တွေအတွင်းရှင်းအောင်အရင်တော့မယ်။အတွင်းထဲမှာရှုပ်နေတယ်။အဲ့ဒါကအဓိကပဲ။အတွင်းကအရှုပ်ပြီဆိုတာဘာတွေလုံးဆိုရင်လောဘဒေါသမောဟစတဲ့ကိလေသာတွေပဲ။ အဲ့ဒီလောဘဒေါသမောဟစတဲ့ကိလေသာတွေရှိနေတဲ့မြတ်အမှားရင်းဆိုတဲ့မကောင်းတဲ့ကံတွေကိုလုံးမိနေမှာပဲလုံးမိနေသေးတဲ့မြတ်တန်လျာထဲမှာ30ဘုံမှာလှည့်လည်ပြီးတော့ကောင်းတာလုံးမိတဲ့အလှည့်ကောင်းတဲ့ပဲရောက်သွားလိုက်မကောင်းတာလုံးမိတဲ့အလှည့်မကောင်းတဲ့ပဲရောက်လာလိုက်တဲ့စုံကြီးဆန်းကြီးအတိမကျဘုရားခရီးမှာဒီလိုရှောင်းနှန်းနေကြရအောင်မှာဆိုတာဘုရားမြတ်စွာရဲ့အမြင်အရ ကံမောမှာအဖြစ်တည်နေပြီးတဲ့ကြောင့်မိမိသားလည်းပြာနာပဲအဓိကကတော့မိမိသားလည်းပြာနာမိမိကောင်းလို့ရှိရင်ကိုကောင်းတဲ့ခေါင်းပဲမှမရွေ့စွာဘူးเนาะဆရာတော်ကြီးတပါးပြောတာကခေါင်းမရွေ့ဘူးဆိုတာဘာပြောတာတော့ဆိုတော့လူတွေမှာကြည့်လိုက်လို့ရှိရင်ကိုမကောင်းကြီးတဲ့ကြောင့်ခေါင်းကရွေ့ရွေ့သွားတယ်တော်ကြာခွေးကောင်းကြီးဖြစ်လိုက်တော်ကြာနွားကောင်းကြီးဖြစ်လိုက်တယ်ခေါင်းတွေကအမျိုးကိုစုံးနေတာပဲเนาะ
ကိုယ်ကောင်းဝေးရအမတန်ရည်ကြီးတယ်ကိုယ်ကောင်းဖို့ဆိုတာကိုယ်ရဲ့နှလုံးအစ္စတာလေးထဲမှာရည်ကြီးတယ်သုံးသက်တဲ့ပုံရှိသလားမရှိဘူးလားဆိုတာအရေးကြီးဘူးကိုယ်ရဲ့နှလုံးသားထဲမှာအာဟုတုတရားတွေမဖြစ်ဖို့ဆိုတာအမတန်မှာအရေးကြီးတယ်ဆိုတာကိုယ်စီကိုယ်ငါသဘောကြပြီအာဟုတုတရားတွေဖယ်ရှားနိုင်အောင်ကုသိုလ်တရားတွေကျူးစားနိုင်အောင်တို့ပွားနိုင်အောင်ကျူးစားခြင်းကြံကျူးကိုအားထုတ်နိုင်